ဒီနေ့မှာကျွန်တော်အထူးပဲဝင်ငှချင်တဲ့အကြောင်းအရာကတော့ Anointing on Saul Family ရှောလုမိသားစုအပေါ်၌ရှိသောဘိသိက်ခြင်းရှောလုလို့ပြောတဲ့အခါမှာတမန်တော်ရှင်ပေါလုကိုပြောခြင်းမဟုတ်ပါဘူးဓမ္မဟောင်းကရှင်ဘုရင်ရှောလုကိုပြောခြင်းဖြစ်ပါတယ်ရှောလုမိသားစုအပေါ်မှာတက်ရောက်သောဘိသိက်ခြင်းအဲ့ဒီဘိသိက်ခြင်းရဲ့အကြောင်းကနေပြီးတော့ဒီနေ့မှာကျွန်တော်တို့နားလည်စရာတွေလေ့လာစရာတွေညီကောင်မောင်နှမတွေအတွက်ပြင်စရာတွေသင်စရာတွေယူစရာတွေအများကြီးရှိပါတယ်ဘိသိက်ခြင်းကိုစာငတ်တဲ့ညီကောင်မောင်နှမတွေအတွက်တော့ဒီနေ့နှုတ်ကပတ်တော်ဟာအထူးအံ့ဩဖွယ်ဖြစ်ပါတယ်ကောင်းကြီးဖြစ်မယ်အာမင်ရှောလုအကြောင်းလို့ပြောတဲ့အခါမှာဓမ္မဟောင်းမှာပါတယ်ဓမ္မဟောင်းကရှင်ဘုရင်ရှောလုဣသရေလလူမျိုးတွေရဲ့ပထမဦးဆုံးသောဘုရင်ရှောလုကပထမဦးဆုံးဘုရင်ပဲသူအရှိမဘယင်မရှိဘူးအစ္စရေးမှာအစ္စရေးရဲ့ပထမဦးဆုံးဘယင်ကခါနန်ပြည်မှာအစ္စရေးတွေကအရင်တုန်းကယစ်ပရောဟိတ်အုပ်ချုပ်တယ်အရင်တုန်းကအေလီအုပ်ချုပ်တယ်အေလီမရှိတော့တဲ့နောက်မှာအရင်တုန်းကတရားသူကြီးတွေအုပ်ချုပ်တယ်တရားသူကြီးတွေမရှိတော့တဲ့နောက်မှာအေလီအုပ်ချုပ်တယ်အေလီမရှိတော့တဲ့နောက်မှာရှမွေလအုပ်ချုပ်တယ်ရှမွေလခစ်မှာအစ္စရေးတွေကငါတို့အတွက်ဘယင်ပေးပါငါတို့လည်းသူများနိုင်ငံလိုပဲဘယင်လိုချင်တယ်ဆိုတဲ့ခါမှာဘုရားသခင်ကဘုရင်ကိုပြင်ဆင်ပေးတယ်အဲ့ဒီဘုရင်ရဲ့နာမည်ကတော့ရှောလုလို့ခေါ်ပါတယ်ဒီဘုရင်ကဣသရေလလူမျိုးတွေရဲ့ပထမဦးဆုံးဘုရင်ဖြစ်တယ်ဒီဘုရင်အပေါ်မှာဘုရားသခင်တွန်းလောင်းလိုက်တဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ခြင်းကိုပုံမူပြီးကျွန်တော်တို့လေ့လာသွားဖို့ပုံမူစာငတ်သွားဖို့ ਨੇ တကွကျွန်တော်တို့သင်စရာပြင်စရာမြင်စရာတွေအများကြီးရှိတယ်ဆိုတာကိုအရောက်တိုင်းကိုအသိပေးခြင်းပါတယ်ဟာလေလုယာဓမ္မအရာဆိုရင်ပထမဆုံးအခန်းကြီးတဆေအငယ်တစ်ကိုအားလုံးကြည့်ရအောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီးတဆေအငယ်တစ်ပါစီဘူးကိုယူ၍ရှောလုခေါင်းပေါ်မှာလောင်းလေ၏တပံသူကိုနန်းသဖြင့်ထာဝရဘုရားသည်တင့်ကိုအမွေတော်လူမျိုးမင်းအရာ၌ခံထား၍စီလောင်းခြင်းဘိသိက်ကိုပေးတော်မူ၏ရှောလုကိုပထမဦးဆုံးအကျင့်ဘိသိက်တာဒီနေရာမှာဖြစ်ပါတယ်ရှောလုကိုစီလောင်းပေးသိလိုက်တယ်။အမေဒီဘိသိက်မရခင်ရှောလုရဲ့ပထမဦးဆုံးသောခရီးစဉ်ဒီဘိသိက်ကိုရဖို့ပထမဦးဆုံးခရီးစဉ်ကဓမ္မအရာဆိုရင်ပထမဆောင်အခန်းကြီးကိုအငယ်1နဲ့2မှာပါတယ်။အငယ်1နဲ့2ကိုကြည့်ရအောင်။ဘေညမိန်အမျိုးသားအာဖိဘေခောရက်ဇေရောအာဘေလမှဆင်းသက်၍ကိရှအမည်ရှိသောဘေညမိန်အမျိုးသားတစ်ယောက်ရှိ၏သူသည်အလွန်ခွန်အားကြီးသောသူဖြစ်၏ထိုသူ၌ရှောလုအမည်ရှိသောသားတစ်ယောက်ရှိ၏ထိုသားသည်အစင်းလာ၍ထူးဆန်းသောသူဖြစ်၏ဣသရေလအမျိုးသားတို့တွင်ထိုသူထက်သာ၍အစင်းလာသောသူတယောက်မရရှိသူသည်အခြားသောသူထက်ပခုံးအထက်မှအရက်သာ၍မြင့်၏ရှောလုအဘကိရှာ၏မိတို့သည်ပျောက်သောကြောင့်ရှောလုကသင်သည်ငယ်သားတစ်ယောက်ကိုခေါ်၍မိတို့ကိုရှာအံ့သောငါတော်လော့မိမိသားရှောလုအားဆိုသည့်အတိုင်းရှောလုရဲ့မိသားစုဟာတာမန်စိုက်ပျိုးမွေးမြူရေးလှုပ်ရှားတဲ့မိသားစုဖြစ်ပါတယ်မွေးမြူရေးတွေလုပ်တယ်စိုက်ပျိုးရေးတွေလုပ်တယ်တာမန်လယ်သမားမိသားစုဖြစ်ပါတယ်ဒီနေ့ရှောလုရဲ့ဘိသိက်သူ့မိသားစုအပေါ်ရောက်လာတဲ့ဘိသိက်ရဲ့အကြောင်းနံပါတ်1ကတော့အငယ်1မှာပါတယ်ဘေးယမိန်အမျိုးဖြစ်တဲ့ရှောလုရှောလုရဲ့မိသားစုကတကယ်တမ်းတော့ဘေးအမျိုးကလာလဲဆိုတော့အစ္စရေးလူမျိုးတွေမှာအငယ်ဆုံးလူမျိုးအသေးဆုံးလူမျိုးလူအနည်းဆုံးလူမျိုးဣသရေလအမျိုး၁၂မျိုးရှိတယ်အဲ့ထဲမှာဘေးယမိန်အမျိုးကတိတ်ငယ်တယ်လူနည်းတယ်အင်အားမရှိဘူးအဲ့ဒီလူမျိုးတွေကနေပြီးတော့ရှောလုကမွေးလာဘုရားသခင်ကဣသရေလပထမဦးဆုံးဘုရင်ကိုပေးတဲ့အခါမှာအသေးဆုံးလူမျိုးကနေပြီးတော့ဘုရားကရွေးချယ်ဣသရေလကိုတစ်ချိန်လုံးကမီဒီယန်စစ်တပ်ကနေကယ်နှုတ်ဖို့အတွက်ဘုရားရွေးတဲ့အခါမှာဂိဒေါန်လူမျိုးပါမန်လူမျိုးတိမ်ငယ်တဲ့လူမျိုးစိုက်ပျိုးရေးလုပ်နေတဲ့လူကိုဘုရားရွေးတယ်ဒီမှာလဲရှောလုကိုဘုရားကရွေးတဲ့အခါပါမန်မိသားစုလေးပဲအဲ့ဒီနိုင်ငံမှာထူးထူးခြားခြားချမ်းသာကြွယ်ဝတဲ့တကယ် high class ကနေသူတို့လာကြတာမဟုတ်ဘူးနိုင်ငံရဲ့ billionaire စီးရင်တွေကလာကြမှာမဟုတ်ဘူး
တာမန်လူလေးတာမန်မိသားစုလေးတစုကိုဘုရားသခင်ကရွေးကောက်လိုက်တယ်ဘိသိက်ဖို့အတွက်ကျွန်တော်နံပါတ်1ဘုရားကလေအရင်ဆုံးစတဲ့အခါမှာတင့်ဘဝရဲ့ဘိသိက်ခြင်းခရီးစဉ်ကိုဘုရားစတဲ့အခါမှာဘုရားသခင်ကနှိမ်ချတဲ့သူတွေကိုရွေးကောက်တယ်တာမန်လူတွေကိုရွေးကောက်တယ်တာမန်လူတွေအပေါ်ဘိသိက်တယ်တာမန်လူတွေကိုစီလောင်းတယ်ဒါကြောင့်ဘာနဲ့စတင်လဲဘိသိက်ခြင်းခရီးစဉ်ရှောလူမိသားစုပေါ်ရောက်လာတဲ့ဘိသိက်ခြင်းခရီးစဉ်ကနှိမ်ချခြင်းနဲ့စတင်တယ်သူတို့ဘဝဟာတာမန်မိသားစုတွေပဲသူတို့ဘဝဟာတာမန်အလုပ်ကိုလုပ်ကင်နေသူတို့ဘဝဟာဒီအစ္စရေးမှာတာမန်သူများတွေနဲ့ဒန်းတူဖြစ်တဲ့အလုပ်ကိုပဲလုပ်တာပါသင်ရောအဲ့ဒီအခြေအနေထဲမှာရောက်နေတာသင်ကိုယ်သင်အရန်ကြီးသူများထက်ထူးခြားနေပြီလို့ထင်နေလားငါလဲဒီလိုလူတွေကတယောက်ပါလားငါလဲဒီလိုဘဝတွေကတယောက်ပါလားကျွန်တော်ဘဝပေါ်မှာဘုရားရှင်ဟာဘိသိက်ခြင်းစပေးတဲ့အခြေအနေကျွန်တော်ဘိသိက်ခြင်းရတဲ့အခါကျွန်တော်ရဟာမလေးရှားနိုင်ငံမှာတာမန်လူတွေကတယောက်ပဲတာမန်နိုင်ငံတခြားနိုင်ငံမှာအလုလာလုပ်တဲ့လူတွေကတယောက်ဖြစ်ပါတယ်အဲ့ဒီဘဝမှာဘုရားလည်းတွေ့ခဲ့တယ်အဲ့ဒီကာလမှာရှောလူကတော့မြီးပြောက်လို့သူ့အဖေကမြီးရှာဖို့ဆိုပြီးတော့လွတ်လိုက်တယ်ကျွန်တော်တို့လည်းတခြားနိုင်ငံမှာပတ်စံရှာကြတယ်ဘဝကိုကျွန်တော်တို့ဒီလိုပဲရုန်းကန်ဖြတ်တန်းကြတယ်အဲဒီအရွယ်မှာတာမန်လူငယ်တယောက်ပဲအသက်16နှစ်18နှစ်အရွယ်မှာအဲဒီအရွယ်မှာကျွန်တော်တို့လည်းရှောလူလိုပဲရှောလူကဘယ်သူနဲ့တွေ့တယ်ဆိုတော့မြီးရှာရင်ရှာရင်းနဲ့ဒီမြီးကိုရှာတွေ့ဖို့ရည်ရွယ်ချက်နဲ့ပရောဖက်ကိုသွားတွေ့တယ်ကျွန်တော်ဘုရားမှာလဲပစံရှာတဲ့အလုံးလုံးတဲ့အဲ့ဒီကနေပြီးတော့ဘသူနဲ့သွားတွေ့လဲဆိုပရောဖက်နဲ့သွားတွေ့တယ်ဖယားလူတွေနဲ့သွားတွေ့တယ်ဖယားမျက်မှောက်တော်ကိုရောက်လာတယ်ဖယားလူနဲ့တွေ့ဖယားနဲ့တွေ့တဲ့အခါမှာဖယားလူတွေကကျွန်တော်ကိုမြီးရှာဖို့မပြဘူးဖယားလူတွေကကျွန်တော်ကိုကျွန်တော်ရဲ့အနာဂတ်ရဲ့ destiny ကိုထုတ်ပြလိုက်တယ်တချို့တွေကနိုင်ငံသားရောက်နေတယ်ပတ်စံရှာဖို့ရောက်နေတယ်အဲ့ဒီကနေဖျားချောင်းရောက်လာတယ်အဲ့ဒီကနေဖျားလူတွေနဲ့တွေ့တယ်ဖျားပရောဖက်တွေနဲ့တွေ့တယ်တခါတခါမှသင်သွားတဲ့အခါသင်ရဲ့စီးပွားရေးဘာလုပ်ရင်ကောင်းမလဲဆရာကြီးဖြေပါဦးဘာလုပ်ရမလဲမင်းရင်မင်းမှာတခါလေသင်ဟာရှောလူလိုပဲကျွန်တော်မြည်ဗမာလဲလို့နေရာသိချင်လို့မေးတာဖြစ်ဖြစ်မယ်ဘေးမြို့မှာစီးပွားလုပ်တဲ့လဲဘာလုပ်ကင်တဲ့လဲမေးခွန်းနေနဲ့သင်ဖျားလူရှိကိုရောက်ရင်ရောက်လာလိမ့်မယ်ဒါပေမဲ့ဖျားကသင်ကိုပျောက်တဲ့မြည်ကိုပြန်တွေးဖို့ပရောဖက်မပြူဘူးပရောဖက်ကတင့်ဘဝရဲ့ဖျားခေါ်ခြင်းဖြစ်တဲ့ destiny ကိုပရောဖက်ပြုလိုက်တယ်ဒါနဲ့ရှမွေလနဲ့ရှောလူနဲ့တွေ့တဲ့အခါမှာရှောလူကမြီးမတွေ့သွားဘူးသူ့ဘာလို့လဲသိသွားတယ်တင့်ကိုဒီနေ့ဒီအစီအစဉ်လာတဲ့အခါမှာတင်ရှာတဲ့မြီးကိုပြန်တွေ့ဖို့ကျွန်တော်ဒီနေ့မှာတရားဟောနေတာမဟုတ်ဘူးတင်ဘယ်သူလဲတည်လာဖို့တင်ဘဝအတွက်ဖရာသခင်ရဲ့ခေါ်ခြင်းဟာဘာလဲတည်လာဖို့အတွက်ဒီနေရာမှာကျွန်တော်တွေ့နေတာဒီနေရာမှာအချိန်ပေးနေတာတင်ရဲ့ identity ကိုတည်လာဖို့အတွက်တင်ရဲ့ destiny ကိုတည်လာဖို့အတွက်တင်ရဲ့ calling ကိုတည်လာဖို့အတွက်တင်ရဲ့ anointing ကိုတည်လာဖို့အတွက်တင်ရဲ့စုကျေးဇူးတွေကိုတည်လာဖို့အတွက်ဖရာရဲ့တင်ပေါ်ထားရှိတဲ့ရည်ရွယ်ချက်တွေတည်လာဖို့အတွက်ကျွန်တော်ဒီနေရာမှာနှုတ်ကပတ်တော်ဝင်ငါနေတာတင်တောင်းဆိုတဲ့အရာတွေကျွန်တော်ဖြေနိုင်ခြင်းမဖြေနိုင်နိုင်ပဲတင်မြင်တင်သိချင်တဲ့အရာတွေကျွန်တော်ပြောနိုင်ခြင်းမပြောနိုင်နိုင်ပဲအဲ့မဲ့ကျွန်တော်အထင်မှာဘုရားသခင်တင်ဘဝအတွက်သူ့ရဲ့ခေါ်ခြင်းတင်ဘဝအတွက်တင်အတွက်သူခေါ်ထားတဲ့ destiny တွေကိုမြင်သွားဖို့အတွက်ကျွန်တော်နှုတ်ပါဘုရားဖိတ်သိတာဒါနဲ့ဘာဖြစ်တော့လဲဆိုရင်ရှမွေလာဟာ sorry ရှောလူဟာရှမွေလာကိုသူသွားတွေ့သူဘွားဟာတာမန်လူပါပဲဒီနေ့ anointing တစ်ခုကိုဖမ်းယူဖို့အတွက်လူတော်တော်များများဟာအစမှတကယ်နှိမ်ချပါတယ်တာမန်ဘွားလေးပဲတာမန်အလုသမားဘွားပဲတာမန်လူငယ်တယောက်ပဲဒါမှမဟုတ်လဲတာမန်တခြားလူတွေနဲ့အရင်ကြီးထူးထူးခြားခြားမကွာခြားတဲ့တာမန်ဘွားပါပဲအဲ့ဒီကနေအမှုတော်ဆောင်ဖြစ်လာတယ်အဲ့ဒီကနေဘုရားသခင်ရဲ့ဘိသိက်ကိုရလာတယ်စုကျေးဇူးတွေရလာတယ်ယေရှုလည်းလေ ministry လုပ်တဲ့အခါမှာနှိမ်ချခြင်းနဲ့လုပ်ခဲ့ရတယ်ရှင်ယောဟန်အခန်းကြီး1အငယ်46မှာယေရှုကိုဒီလိုပြောတယ်နာသနေလကယေရှုကိုဒီလိုပြောတယ်နာဇရက်မြို့ကနေတဲ့ကောင်းတဲ့သူပေါ်လို့လာတယ်သူတငယ်ချင်းဖိလိပ္ပုကပြောတယ်အင်းငါဖျားသခင်ရဲ့လူကိုတွေ့ပြီအဲ့နဲ့ဟိုကဘာပြောလဲဆိုတော့ဘေးကဘေးမျိုးอ่ะလဲဆိုတော့နာဇရက်မျိုးอ่ะလို့ပြောလဲပြောချက်ချင်းပဲဒီမှာလဲရှောလူอ่ะဘာမျိုးသားလဲဘာလူမျိုးလဲ
ဘိန်းယမိန်အမျိုးယေရှုအောဘိန်းမျိုးမှာကြီးပြင်းလာတာလေနာဇရက်မျိုးမှာကြီးပြင်းလာတာယေရှုကဗမာမွေးလာတာလေယေရှုကအာဂရီကာချာလုပ်တဲ့စိုက်ပျိုးရေးတွေလုပ်တဲ့စဘာတွေစိုက်တဲ့ဗက်လင်မျိုးမှာယေရှုကမွေးလာယေရှုကယေရုရှလင်မှာမွေးတာမဟုတ်ဘူးယေရှုကယေရုရှလင်မှာကြီးပြင်းလာတာမဟုတ်ဘူးငါတို့နိုင်ငံကိုကယ်ဖို့ငါတို့နိုင်ငံကိုကယ်မဲ့ရှင်ဘုရင်ဟာယေရုရှလင်မှာမွေးတယ်ဆိုတော်သေးတယ်ငါတို့ကိုကယ်မဲ့ဘုရင်ကဗမာမွေးတာလဲဗက်လင်မျိုးမှာမွေးတာဗမာကြီးလာတာလဲနာဇရက်မျိုးမှာကြီးလာတာအားလုံးဟာတော်တော်စိတ်ပြတ်သွားကြားတာနဲ့နေစိတ်ညစ်ပြီးနာသနေလတော်ဘာပြောလဲဆိုတော့နာဇရက်မျိုးကနေကောင်းတဲ့သူပေါ်တာမင်းကြားဘူးလို့လားတဲ့ဒါပေမဲ့ဒီတယောက်တော့မင်းထင်တယ်လို့မဟုတ်ဘူးလိုက်ကြည့်တယ်တငယ်ချင်းတယောက်စကားများအောင်စကားလည်းများအောင်လိုက်ကြည့်လို့ပြောတဲ့ခါမှာယေရှုနဲ့နာသနေလတွေ့တော့နာသနေလလန့်သွားတယ်နာသနေလရှိန်သွားတယ်သခင်ယေရှုခရစ်တော်နာဇရက်မှာမွေးတယ်ယေရှုက sorry ကြီးပြင်းလာတယ်မွေးလာလဲတိမ်ငယ်တယ်နွားတင်းကုတ်မှာမွေးတယ်ကြည်ပြင်းလာတာလေလူတွေအထင်မကြီးတဲ့နာဇရက်မှာကြီးပြင်းလာတယ်။ဘယ်မိသားစုမှာကြီးပြင်းလာလဲအရန်အလုတ်အကင်အစင်ပြေပြီးကြီးပွားချမ်းသာတဲ့နိုင်ငံရဲ့ဒိဋ္ဌိကျင်းမိသားစုမှာမွေးလာဆိုမမွေးဘူး။နိုင်ငံမှာဘာအလုပ်လုပ်လဲ။တာမန်လက်သမားလုပ်တဲ့မိသားစုမှာကြီးပြင်းလာတယ်။မာကုအခန်းကြီး6အငယ်3မှာရေးထားတယ်။ယေရှုဟာလက်သမားရဲ့သားဖြစ်တယ်။သူ့အဖေလက်သမားဖြစ်တယ်ဆိုတာလေတစ်မျိုးလုံးသိတယ်။ယေရှုဟာရှောလူလိုပဲတာမန်ဘဝပဲတာမန်မိသားစုပဲတာမန်အလုပ်လုပ်တာမသိအောင်ကျွန်တော်ပြောပြချင်တယ်ဗိသိက်တင်ရနိုင်တယ်ဒီပုံကိုယ်တွေဗိသိက်ရနိုင်ရင်ကျွန်တော်တို့ဗိသိက်ရနိုင်တယ်ဒါနဲ့နောက်ဆုံးဘာဖြစ်လာလဲ ministry စတယ်သင်လဲ ministry စခြင်းပဲအခုဒီမှာရှဲ့သူတွေအမှုတော်ဆောင်ခြင်းပဲဖခင်အတွက်အသုံးတော်ခံခြင်းလိမ့်မယ်ယေရှုလည်းဖခင်အသုံးတော်ခံဖို့အမှုတော်ဆောင်ဖို့အစပြုတဲ့အခါတရားဟောဖို့အတွက်ဖျားเจ้าမရှိဘူးယေရုရှလင်မှာသွားဟောရင်ဟိုကလက်ခံမှာမဟုတ်ဘူးဟိုကမောင်းထုတ်မှာဟိုကကြောက်ခဲကင်ပြီးတော့ပြစ်ပေါက်မှာယေရှုတရားဟောတော့ဘာမှသွားဟောလဲယေရှုကဂီနီတရက်အိုင်မှာရှင်လုကာအခန်းကြီး9အငယ်1နဲ့2နဲ့3မှာယေရှုဘာလုပ်ရလဲတမန်တော်ရှင်ပေတရုရဲ့လှေကိုငှားသုံးပါလေယေရှုရဲ့ ministry အစမှာတရားဟောဖို့သူများလှေငှားသုံးပါလေဟာဟာကျွေးနည်းနည်းပျော်သွားဟာတော်သေးတာပေါ့ယေရှုလည်းငားလို့ဆိုကျွန်တော်တို့လေမင်းစီစတော့ကိုပိုင်ဖះเจ้าမရှိကိုပိုင်အဆောက်အုံမရှိဂါမရှိအကုံငားရတာအကုံမျက်နှာငယ်ပြီးတောင်းရတာခုမှဗိသိက်ဒီပိုင်းနားလေလာတော့မှသာဖာဝါဒီနားလေလာတယ်ဖះသခင်ကောင်းကြီးပေးနိုင်တယ်ဆိုတော့ပုံနားလေလာမင်းစတော့ကအရန်ရိုးရှင်းတယ်အရန်ရိုးတယ်ဘာမှမသိဘူးမင်းဖះသခင်ဗိသိက်တယ်ဖះသခင်သုံးတယ်တခြားနိုင်ငံမှာဘာလို့မှမသိတမျိုးနဲ့တမျိုးသွားခြင်းနဲ့ဘာနဲ့သွားမှမသိဖះရှိခိုးခြင်းနဲ့ဗမာရှိခိုးရမှမသိအရင်ဆုံးအိမ်မှာရှိခိုးတယ်အဲ့အိမ်မှာလဲချွေးတွေရွှဲလူတွေကကြက်ပြီးတော့အာကျွန်တော်တို့ပူအိုက်ပြီးတော့စခဲ့တယ်ယေရှုလည်းသူ့အစမှာတရားဟောဖို့အတွက်လှေတောင်မှသူများရှိရာငားသုံးရတယ်မင်းလေငါ့ကိုရောင်းမလားလို့မပြောမင်းလေခဏငားမလားလဲကိုတော့ဘလောက်ပေးမလဲဒီပိုင်းမလားဘူးယေရှုလည်းပေတရုလေငားတော့ဟာကျွန်တော်ထင်တယ်ငားတယ်ဆိုတာကတော့လေဘယ်သူမှအထက်စီးရတော့ပြောပြီးငားရဲမှာမဟုတ်ဘူးအာမင်ပစ္စည်းသူများပစ္စည်းငားတော့တယ်ဆိုတာတော့ကျွန်တော်တို့ငားဘူးလေကျွန်တော်တို့လည်း ministry အစမှာအချိန်ချိန်ငားလာအခုဒီလည်းငားတာလေငားပြီးတော့ရတာအများကြီးပဲအရင်တော့ငားပြီးအခုဘာမှငားတော့တာမဟုတ်ငားတာလေအများကြီးပဲအခုဒီလည်း ministry အစမှာယေရှုလေငားတယ်ပေတရုလေကိုငားတဲ့အခါမှာကျွန်တော်ထင်တယ်ပေတရုငါမရဘူးလားအေးငါမရမဲ့အတူတူမင်းလေငါခဏပေးအဲ့တိုင်းမရဘူးပေတုငါတစ်ချက်လောက်လှေလေးပေးသုံးပါလားကွာငါနည်းနည်းဟိုခဏပါပဲမင်းငါတရားဟောတူပါလေမင်းရတယ်ငါ့ကိုခဏလောက်ငါပါအာကျွန်တော်အိမ်ပြန်တော့ငါလုပ်ပါမင်းအသိမကြပါဘူးယေရှုလည်းညှိရမှာယေရှုလည်းညှိရမှာပဲအာမင်အာမင်းလှေလေးငါတစ်ချက်မင်းရလေငါအရင်မကြအခုဘယ်နိုင်ရှိပြီအာအဲ့ဒါဆိုငါတိတ်မကြအောင်တနာ ਈ ခွဲပဲတနာ ਈ ခွဲဆိုရင်ငါတရားဟောချက်ရက်မင်းလေခဏပြေကျောင်းလေတရားဟောတဲ့အခါမှာတချို့ခံပါလေတရားဟောရှည်လို့မရအောင်ရှည်လို့ရှိရင်နောက်အပတ်ပြန်မရမှာကြောက်လို့ကျွန်တော်တို့မှာအချိန်မီကွတ်တီပြီးရတာရှိတယ်တချို့ကာလတွေက ministry မှာစတဲ့အခါမှာနှိမ်ချခြင်းနဲ့စတာလေယေရှုနှိမ်ချခြင်းနဲ့စတယ်အဲ့ဒါတိတ်ခါကြသွားတာမဟုတ်ဘူးဘုရားသခင်ကအဲ့နှိမ်ချခြင်းကိုသဘောကျတယ်အဲ့ဒီနှိမ်ချတဲ့ဘဝကိုတန်ဖိုးထားတယ်မ
မာနကြီးတဲ့သူဘုရားသခင်စီးတားတယ်နှိမ်ချတဲ့သူတွေကိုဘုရားသခင်ချီးမြှောက်တယ်ယေရှုအဲ့လိုပဲဒါအပြင်ယေရှုပါလုပ်တယ်သူ့ရဲ့ ministry မှာသုံးဖို့အတွက်ရှင်မတဲ့အခန်းကြီး21မှာအငယ်1နဲ့3မှာယေရှုခရစ်တော်ဘာငှားရလဲဆိုတော့မီးငှားတပည့်တော်တွေလွတ်လိုက်တယ်ငှားတာတော့ကိုယ်တိုင်မငှားရတော့ဒီတစ်ခေါက်ကြတော့တပည့်တွေလွတ်လိုက်တယ်တပည့်တွေသွားကိုတော့ဘာလုပ်ရမလဲအဲ့နာမှာမီးချီတာအမေ prophet သူယေရှုတော်ရှိရတယ်အဲ့နာမှာမီးရှိဘာလို့ဟောမှာသွားငှားခဲ့မင်းရင်ဘာပြောဆိုသခင်တောင်းတယ်လို့ပြောကြည့်လိုက်ဆိုဟာတပည့်တွေဒီမီးကိုငှားလာယေရှုရဲ့ ministry မှာယေရှုကမွေးကလေးကနွားတင်ကုတ်ငှားတာ hallelujah သူများနွားတင်ကုတ်မှာခဏငှားသုံးတယ်ဗတ်လင်မြို့မှာမွေးတယ်နာဇရက်ဆိုတဲ့လူတွေအထင်မကြီးတဲ့မြို့မှာကြီးလာတယ် ministry အစမှာသူများလှေခဏငှားသုံးတယ် ministry မှာနည်းနည်းဝါရှင်းလာတော့သူများမြီးကိုငှားသုံးရတယ် ministry လဲအဆုံးသက်ပြီးတော့အသေးလဲခံတော့တကြိုလဲတကြိုရောသူများတင်ကြိုင်းမှာတကြိုပါတယ်ယေရှုကတကြိုတာတော်မှတကြိုတာတော်မှသူများတင်ကြိုင်းမှာယေရှုကတကြိုတယ်အပိုင်ဆိုလို့ပြန်သွားတာကောင်းငင်ကြောင်းမှာပဲသူအိမ်ပြန်သွားတော့တယ် hallelujah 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 ယေရှုခရစ်တော်ရဲ့ ministry မှာယေရှုတော်နှိမ်ချပြီးလုပ်နိုင်ရင်သင်နဲ့ကျွန်တော်ကဘာကြောင့်ဟဲ့ငါ ministry မှာဆက်ခဲ့ငါဖျားအတွက်အသုံးတော်ခဲ့ငါဖျားအတွက်လှုပ်လို့ရှိရင်ငါ့ကိုလူတွေကအထင်မကြီးရင်ဘယ်လိုလုပ်မလဲငါ့ကိုလူတွေကလက်မခံဘယ်လိုလုပ်မလဲငါတရားဟောမယ်ဆိုမှငါနာမည်ကြားကလေးကလူတွေကစိတ်ဓာတ်ကျသွားရင်ဘယ်လိုလုပ်မလဲကျွန်တော်လည်းလေကျွန်တော်ရဲ့ဘဝမှာစံစာကျောင်းမှာပထမဦးဆုံးအချိန်စာသင်တဲ့အချိန်ကတခြားခန္ဓာတွေရောသင်တာပေါ့နော်တခြားမှစံစာကျောင်းတစ်ခုမှာတပတ်စံစာသင်ခြင်းလို့၃ရက်စံစာခြင်းတခြားမလုပ်ဘူးပထမဦးဆုံးအချိန်ကျွန်တော်စပြီးဘုရားသခင်စပြီးတော့သင်ခိုင်းတဲ့အချိန်ဟာတကယ်နမေကျော်ဒိတ်ဒိတ်ကြီးဘုရားသခင်အယံသုံးနေစရာမလာဖြစ်လို့တဲ့ကျွန်တော်အစားထိုးထည့်လိုက်တာအဲ့နေရာလေအဲ့နေရာဘယ်သူမှမလာလားဒိတ်ဒိတ်ကြီးကိုဒီနေ့မှအားလုံးကမနက်မှစုတွေတောင်းပြီးမျောနေတဲ့အချိန်မှာမရောက်လာလို့တခါမှတရားမဟုတ်ဘူးတဲ့ကျွန်တော်မြင်ရတယ်ဆိုတာလူတွေဘလောက်တောင်းမှကြည့်ပြီးတော့စိတ်တက်ကြမှာလဲသူ့ဘာသူစိတ်တက်ကြလဲမတက်နိုင်ဘူးဒီအချိန်မှာတော့ကျွန်တော်နှိမ့်ချခြင်းနဲ့နာခံခြင်းနဲ့နှစ်ခုပေါင်းပြီးတော့စမှာပဲရတော့မယ်ဟာလေလုယလူတွေလက်ခံမှာမဟုတ်ပါဘူးရှောလူဘယင်းရှောလူကခက်တီတီနဲ့စီတွေနဲ့လောင်းပြလာဟေးဘာစီလဲကွာအဲ့ဒါဘိတ်သိမ့်စီဘာဘိတ်သိမ့်လဲရှင်ဘယင်းဘိတ်သိမ့်ဆိုအားလုံးကငါတို့ကဲမဲ့သူကမင်းလားငါတို့နိုင်ငံဝန်များမင်းကအုပ်ချုပ်မှာဟဟလားငါတို့ကိုမင်းကကဲမှာလားဒီပုံစံဒီယုံနဲ့ဒီစတိုင်နဲ့မင်းငါသိတယ်တော့မင်းတို့ကလက်သမားမိသားစုမင်းတို့မိသားစုကဟိုစိုက်ပျိုးမွေးမြူရေးတွေလုပ်တဲ့မိသားစုမင်းတို့ကဘာမှမဟုတ်ပဲနဲ့ငါတို့နိုင်ငံကိုမင်းအုပ်ချုပ်မယ်ဟုတ်လားတခါလေလူတွေကကဲ့ရဲ့မှာပဲလူတွေကဲ့ရဲ့တိုင်းဖျားစကားနားမထောင်ဘူးဆိုရင်လူတွေကဲ့ရဲ့မှာကြောက်လို့တင်တရားမဟုတ်ဘူးဆိုရင်လူတွေကဲ့အဲ့ကျွန်တော်ကမြန်မာစကားမကျွမ်းလို့ပါမြန်မာစကားမကျွမ်းလို့ပါနဲ့တစ်ချိန်လုံးအားတွေငယ်ပြီးတော့တခါမှတရားထမဟုတ်ဘူးစကားပြောတာအေးလို့ပါအာရှက်တက်လို့ပါရှက်ပဲရှက်ရှက်အေးပဲအေးအေးအားပဲငငယ်တိမ်ပဲငငယ်လူတွေလက်မခံဘူးဆိုပေမဲ့လေဖျားသခင်ခိုင်းလာပြီးဆိုရင်တင်ထပြီးမတည့်ရဲ့ရဲမယ်ဆိုရင်တင့်အပေါ်မှာဖျားရင်ပိတ်သိချင်းတက်ရောက်ပြီပဲအာမင်ပြက်တနာကကျွန်တော်တို့ကကျွန်တော်တို့ကိုလူတွေဘလို့မြင်တယ်လဲအယမ်းကြည့်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး10အငယ်26မှာကြည့်ကြည့်ပါပထမဆုံးအခန်းကြီး10အငယ်26အငယ်29မှာရှောလူဒီနဲ့ဂိဘာမျိုးမိမိအိမ်တို့တွား၍ဖျားသခင်သွေးဆောင်တော်မူသောလူအပေါင်းတင်းတို့အသင်းသည်သူတို့နဲ့သူလိုက်သွားကြ၏အငယ်29အရေးကြီးတယ်အထမလူတို့ကဤသူသည်ငါတို့အဘယ်သို့ကဲတင်လိမ့်မည်နည်းဟုဆိုလျက်လက်ဆောင်ကိုမဆက်ပဲမထီမဲ့မြင်ပြုတော်လဲရှောလူသည်အမှုမထားပဲနေ၏အထမလူတွေကဘာပြောလဲဒီလူလားဒီလူငါတို့ဘလို့ကဲမှာလဲကြည့်ဦး तू ဟောမှာဟာဒီနေ့တော့ငါဘုရားကျောင်းတော်မသွားကျင်တော့ तू ပြောမှာငါတရားဟောကျန်နားထောင်ခြင်းမလို့ဆိုဒီနေ့ကောင်းကြီးယူခြင်းမလို့ဆိုကွာဂျောရှဝါအေးထဲမှာလာတိုးอ่ะအကျွန်တော်တို့လည်းတော်တော်လေးတော့ကိုတရားဟောချက်ဘယ်သူမှနားမထောင်ခြင်းကိုတော့ကျွန်တော်တို့အဆက်ကွဲပြီလားကိုတော့ကျွန်တော်တို့လည်းမလုပ်ရလဲဆိုရင်အားငယ်မှုတင်ငယ်မှုများစွာနဲ့ဘုရားသခင်ခိုင်းတာကိုနာခံရတာပဲယေရှုလည်းသူများလေးငားသုံးရတာပဲယေရှုလည်းသူများကြီးငားသုံးရတာပဲရှောလူလည်းသူအစပါလူတွေကဘာလို့လဲလက်ဆောင်မဆက်တာပဲနေတယ်
ဒီလူလားတဲ့ငါတို့လောက်မပေးဘူးတဲ့ဘလောက်တောင်ခံစားရဒီတယောက်လားဟောမှာမတော်ဘူးကွာမတော်နဲ့အဲ့တယောက်ပြောမှာမလုံးနဲ့နားမထောင်နဲ့ကွာဘာဖြစ်ခံရလဲဆိုတော့လောင်ပြောင်ကဲ့ရဲ့မှုတွေအခုသာလောင်ပြောင်တာများသွားလို့အကွာမရှိတော့မှုများသွားတော့ရိုးသွားတာအရင်တော့ငဲတော့ကြာတော့မခံနိုင်လူတယောက်စလောင်တဲ့အချိန်မှာဆိုရင်ဟာတောင်းတစ်ခေါက်ဆိုရင်မဟောချင်ဘူးနမိတ်လက္ခဏာတစ်ခုစုတောင်းပြီးလူတွေကထားလောင်တဲ့အချိန်မှာဆိုရင်မလုံရဲတော့မျှောလူပါလို့လေရှောလူဒီတဲ့လက်ဆောင်ကိုမဆက်ပဲမထီမဲ့မြင်ပြုတော်လဲရှောလူဒီအမှုမထားပဲနေဤဒီနေ့မှာဘိတ်သိမ့်နဲ့တကယ်သွားခြင်းရေဒါဘာလို့ခုလို့လဲလူတွေဘာပြောလဲအမှုမထားပဲနေဖို့လိုအပ်တယ်တင့်ပေါ်မှာဘာမှမရှိရင်လူတွေစိတ်မဝင်စားဘူးတင့်အပေါ်မှာရှိတဲ့အရာအတွက်တိုက်ပွဲဝင်ရမယ်ဇာခရီကရှလုကာအခန်းကြီး1မှာဇာခရီကကောင်းငင်တမန်ဂါဘီလာကလာပြောတယ်မင်းအမျိုးသမီးကိုဝင်ဆောင်မယ်တဲ့အားတယ်ကျွန်တော်အမျိုးသမီးအသက်ကြီးပြီတယ်ကျွန်တော်လည်းကြီးပြီတယ်ဘလို့ကိုဝင်ဆောင်ပါလဲကိုတော့ကနောက်ပြီတယ်အမင်းအမျိုးသမီးကိုဝင်ဆောင်မယ်ကိုမလုပ်ပါနဲ့ဗျာကျွန်တော်အမျိုးသမီးကအသက်ကကြီးပြီအိုးနေပြီအိုးနေတဲ့အဖွားကြီးကကိုဝင်ဆောင်တယ်ဆိုရင်ကျွန်တော်ရှက်တယ်နော်ကိုတော့ကျွန်တော်ကအသက်ကြီးပြီကျွန်တော်ဘလို့မှကလေးမွေးဖို့အတွက်မဖြစ်နိုင်ဘူးဆိုတာလူတိုင်းသိတယ်ကျွန်တော်အမျိုးသမီးကဘိုက်ကြီးတစ်လုံးနဲ့ထွက်လာလို့ရှိရင်အဲ့ဒါကျွန်တော်ရုံမိသားဆိုတာနင်းထိုင်အချက်ကွဲလူတွေကကဲ့ရဲ့တော့မှာဒါပေမဲ့လေဘိတ်သိမ့်ချင်းဆိုတာကိုဝင်မယ်တရက်ကြာရင်ဘာဖြစ်မှာလဲမွေးဖွားလာတော့မှာဒီဘိတ်သိမ့်ချင်းကိုသင်တဲပြီဆိုတာနဲ့လူတွေက criticize စလုပ်တော့မယ်ဒါကြောင့်မလို့Your welfare is determined by what you carry. သင်ရဲ့ welfare တွေအားလုံးဟာသင်ဘာကိုတည်ဆောင်လဲအပေါ်မှာတိုက်ရတာပါ။သင်တိုက်နေရတာဟာအကြောင်းမဲ့တိုက်တာမဟုတ်ပါဘူး။သင်ရဲ့အထဲမှာရှိတဲ့ဖျားသခင်ထဲ့တဲ့ destiny ကြောင့်သင်တိုက်ရတာ။သင်အထဲမှာဖျားထဲ့တဲ့ယူပါယုံကြောင့်တိုက်ရတာ။သင်အထဲမှာဖျားထဲ့တဲ့ဘိတ်သိမ့်ခြင်းကြောင့်တိုက်ရတာပါ။ကျွန်တော်ရှိရောက်လာသမျှcriticism นี่จนชิยောက်ลาตะเนี่ยตึงเงอ้างเงเสียอภิเพอบยอสูอตอกชะอารมณ์ดิจนเตซองเนี่ยเบ้ตึงจองไตยาดาบาช้อลุลูริเยอลองอปียงมถิแม่เมญอบยอขันยาดาฮะช้อลุเตซองเนี่ยเบ้ตึงจองมาไอ้นี่เบ้ตึงเมียกินก็တော့ဘယ်သူမှစိတ်ဝင်စားပါဘူးช้อลุဒီเบ้ตึงရတဲ့ခါမှာဒီလိုပဲอบยอขันยาဒါကြောင့်ညီကိုမောင်တို့မှအားလုံးတဲ့ရဲ့အစပြုခြင်းတိုင်းမှာအာငယ်ခြင်းတွေနဲ့စရမယ်တင်ငယ်ခြင်းတွေလည်းရှိမှာပဲဒါပေမဲ့လေဖျားရှင်ရဲ့ညံ့နာကိုပဲထောက်မယ်လူတွေဘလို့မြင်တယ်လဲအဲ့ဒါတွေကိုအမှုလိုက်ထားရင်ဒါဘယ်တော့မှရှေ့ဆက်ဖြစ်မှာမဟုတ်ဘူးဘယ်တော့မှတင်ရှေ့တိုးမိမှာမဟုတ်ဘူးလူတွေကတော့အထင်သေးမှာပဲလူတွေကတော့အထင်ကြီးချင်မှာကြီးမှာမဟုတ်ဘူးအကောင်းဆုံးလုပ်လဲအထင်ကြီးမှာမဟုတ်ဘူးဒီလူလားငါတို့ကင်မှာနာဇရက်မြို့ကအကောင်းတဲ့သူထွက်ဖူးလို့လားအာငါဆိုရမျိုးကကောင်းတဲ့သူငါတကားမကြဘူးယေရှုကကြားလို့ကတော့တော်တော်အားငယ်ပါငါတို့ကိုကစ်တယ်ကွာငါတို့ဖဲ့တယ်ကွာကျွန်တော်နိုင်ငံသားတွေကြားထဲမှာတရားဟောတဲ့အခါမှာနိုင်ငံသားတယောက်ကကျွန်တော်ဘလို့မိတ်ဆက်ပြီးလဲဆိုရှင်ဖျားသုံးတဲ့သူတွေကအာဖရိကတွေအမေရိကတွေမှာပဲရှိတာမဟုတ်ဘူးမြန်မာမှာလည်းရှိသူကအကြီးကျယ်မိတ်ဆက်တယ်အဲ့တော့သိစေချင်လို့ငါဂျိုရှွာအေးကိုခေါ်ခိုင်းမမလည်းရှိခဏနေကျွန်တော်ကဟောတော့ကျွန်တော်အင်္ဂလိပ်ကသူတို့တော်တော်စူးစမ်းပြီးနားထောင်လိုက်ရတယ်ဒါမှမဟုတ်လေသူတို့ဘာမြင်လဲကျွန်တော်ခယူးဆိုင်လို့မရကျွန်တော်အပေါ်မှာရှိတယ်ဘုရားသခင်တင်ထားတဲ့ဘိတ်သိမ့်ကြောင့်ကျွန်တော်တချို့ဟာတွေတော့ရင်ဆိုင်ရမှာပဲအာမင်တင့်ရဲ့ anointing ကတင့်ကို drive လုပ်သွားလိမ့်မယ်တင့်ကိုမောင်းနှင်သွားလိမ့်မယ်အဲ့ဒီခါကျရင်တင့်မရင်ဆိုင်ခြင်းတဲ့ဟာတွေလည်းဖြတ်တန်းရမှာပဲအာမင်ရရှောလူနှိမ့်ချခြင်းနဲ့စတင်ရတယ်။နမနစ်နမနစ်အခန်းကြီး30အငယ်6ကိုဖတ်ရအောင်။အခန်းကြီး30အငယ်6မှာထိုကထာဝရဘုရား၏ဝိညာဉ်တော်သည်တဲ့အပေါ်မှာတက်ရောက်သည်ဖြင့်သင်သည်သူတို့နှင့်အတူ prophet ပြု၍ခြားနာတော်သူဖြစ်လိမ့်မည်။ဘုရားသခင်ရှောလူကိုဒီလိုပြောတယ်။ရှမွေလကရှောလူကိုဒီလိုပြောတယ်။မင်းအပေါ်မှာဝိညာဉ်တော်ဆင်းရင်မင်းတို့နဲ့အတူပရောဖက်ပြုပြီးမင်းကခြားနာတဲ့သူဖြစ်လာမယ်။မင်းဒီတိုင်းရတော့မင်းကိုလူတွေလက်မခံနိုင်ဘူး။မင်းဒီတိုင်းရတော့မင်းကတာမန်လူလေးပါ။
မင်းကဒီတိုင်းရတော့သိငေတော့သူတယောက်ပါပဲဒီ ministry ဒီ office ဒီ king anointing ကိုမင်းလုပ်ဖို့အတွက်မင်းကအရေးသေးမပြည့်မီပါဘူးမင်းဒီနေရာမှာမတ်တည့်ရဖို့လူတွေအထင်သေးမှကျိန်းသေးတယ်လူတွေအထင်ကြီးစရာအကြောင်းလုံးဝမရှိဘူးဆိုတာကျိန်းသေးတယ်မင်းကအယက်မြင့်နဲ့တောင်ကောင်းနေရမင်းကကာယပလမောင်ပြိုင်မှာမှမဟုတ်တာမင်းနဗန်းတက်မှာဟုတ်တာမင်းကဘယင်လုံးမှာဘယင်ဆိုတဲ့ education တွေလိုအပ်တယ်ဘယင်ဆိုတဲ့ knowledge တွေဒီ knowledge ဒီ training တွေအားလုံးမင်းမှာမရှိဘူးဘယင်တယောက်ဖြစ်ဖို့မင်းကို train ရတာဘာမှမရှိပါဘူးမင်းမအားတာလားဆိုလို့အရက်ကလေးမြင့်သွားတာလေတစ်ချက်နည်းနည်းလေးဟိုရုပ်ရည်လေးနည်းနည်းကောင်းသွားတာလေတစ်ချက်ဟမ်မင်းမဘယင်တယောက်ဖြစ်ဖို့ ability လုံးဝမရှိပါဘူးအဲ့တော့မင်းရှက်မှာတေးကြတယ်မင်းဒီတိုင်းသွားမယ်ဆိုရင်လူတွေလုံးဝအထင်ကြီးမှာမဟုတ်ဘူးမှန်တယ်မင်းလည်းတိတ်ငယ်မယ်ဆိုတာငါသိတယ်မင်းဒီပုံစံရင်းသွားရင်မင်းကိုမြင်ပြီးတော့လူတွေကလောက်မှာမင်းကိုမြင်ပြီးလူတွေကကဲ့ရဲ့မှာမင်းလားငါတို့ကိုကင်မဲ့သူမင်းကဘာလဲမင်းထင်နေတာနှပန်းလုံးဝမယ်ထင်လို့လားမင်းထင်နေတာဘတ်စကတ်ဘောကစားရမယ်ထင်နေလို့လားမင်းထင်နေတာဘောလီဘောပုတ်ရမယ်ထင်နေလို့လားမင်းအရက်အမောင်ကဘာသုံးစားလို့ရမှာလဲငါတို့လိုနေတာငါတို့နိုင်ငံကိုအုပ်ချုပ်မဲ့ဘယင်ဆိုတာဟာ training ရှိတဲ့သူစစ်သူရဲကောင် fighter တကယ် fighter ကိုလိုအပ်နေတာမင်းကဘာလဲกว่าဆိုဘုရားသခင်ကပြောတယ်ဝိညာဉ်တော်ဆင်းလာရင် you shall be another person you shall be another man hallelujah မင်းတို့တို့ကအရင်ကဲ့သို့မြင်တော့မှာမဟုတ်တန်ရှင်းသောဝိညာဉ်တော်ဆင်းတဲ့တိုင်းသင်သည်ခြားနာတော်သူဖြစ်နိုင်မယ်အဘိဓေကရှောလူရဲ့ဗိသိက်ရှောလူရဲ့ ministry ရှောလူရဲ့ဘဝဟာမပြည့်စုံပါဘူးသူဘဝရဲ့ရည်တည်ချက်အားလုံးဟာဗိသိက်ချင်းကြောင့်လုံနေရတာပါဗိသိက်ချင်းကြောင့်လုံနိုင်တာပါတင်ကိုတင်မှန်ကြည့်ပြီးတော့အမှုတော်ဆောင်ပါလားငါလား mighty man of god ငါလားငါရဲ့နိုင်ငံကိုကဲ့တင်ပါငါလားငါလူမျိုးကိုကဲ့တင်ပါငါလားလူတန်းတန်းကိုပြောင်းလဲစေပါငါလားလူတန်းတရားကိုပြောင်းလဲစေပါကိုယ့်ရုပ်ကိုကြည့်ပြီးတော့တစ်ခါကျရင်တခြားဓပုံပြောင်းလိုက်ခြင်းပါပဲဒါပေမဲ့ဘုရားသခင်ကပြောတယ် when my spirit can abound on you you shall be another man hallelujah သင်နောက်တစ်ယောက်ပြောင်းသွားမယ်သင်လုံနိုင်တယ်မလုံနိုင်ဘူးလို့မပြောနဲ့ထာဝရဘုရားကြီးဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားစင်ရဲသားတို့အဝမ်းမြောက်စရာအကြောင်းကိုကြားပြောခြင်းကဗိသိက်တော်မူလေယေရှုကဗိသိက်နဲ့သာလာတာလူတွေကပြောပြီးနာဇရက်မြို့ကကောင်းတဲ့သူပေါ်လို့လားထင်မကြီးကြပါရှောလူရဲ့ဘဝအစဟာလေအစဦး၌ငယ်တော်လေအဆုံး၌အရာရာထက်ကြီးပွားလိမ့်မယ်အစဦးမှာဘာနဲ့စားခဲ့လဲသေးငယ်ချင်းတွေအစာပြုတ်ခဲ့တယ်။သင်ဘဝမှာသေးငယ်ချင်းတွေနဲ့အစာပြုတ်တဲ့အခါလုံးဝမကြောက်နဲ့။အာမင်။သေးငယ်ချင်းတွေနဲ့အစာပြုတ်တဲ့အခါမစိုးရိမ်နဲ့။တရားသခင်က "तू တုံးတဲ့သူတွေကဒီတိုင်းပဲစားခဲ့ကြတာ။ဒါပေမဲ့ဘာလို့ပဲအာကုခဲ့တာလဲ။ဗိသိက်ချင်းကိုပဲအာကုခဲ့တာ။ကျွန်တော်တို့ministry မှာဝင်လာတဲ့အခါမှာလေအရန်သေးငယ်ခဲ့တယ် ministry နဲ့ကြိုက်တာတခုမှမလုပ်တော့ guitar တော့ round chord တစ်မျိုးပဲရတယ် C နဲ့ပဲ E key တွေပါပြောင်းလိုက်ပြီဆိုရင် capo တွေပါမရှိဘူးဆိုလို့ရှင်သွားအဲ့ဒီနေရာတခြား key မပြောင်းနဲ့ဒီ key နဲ့ပဲရအောင်ဆိုလို့မင်းနဲ့ညှိရတယ် worship leader အဲ့ဒီ key change ဖို့အတွက်မင်းပြန်ကျင့်ရတယ်တို့ကတော့မသိတော်ဆိုကျင်တိုင်းဆိုလာရင်းနဲ့အနောက်ကဟာမိုနီတိတ်မလိုက်နဲ့လိုက်ရင်ငါကီးရပြောင်းသွားပဲပြန်ညှိရဘာဖြစ်လဲခင်ဗျစီနဲ့ကြိုက်တဲ့စုကျင်းလူတွေကတိတ်မရှိဘူးဆက်ဆာချင်းပါမလုတ်တက်ဘူးဟွာမလုတ်တက်ဒီဟာမလုတ်တက်ဒီအရင်များတွေ့ကြုံနေတယ် trainer လာမရှိဘူးကျန်းစာကြောင်းအောင်လည်းမတက်ဘူးဘာမှ trainer လာမရှိရှောလူရဲ့မိသားစုပေါ်ရောက်လာတဲ့ဗိသိက်ဟာဒီတိုင်းပါပဲဒီလိုပဲစခဲ့တာတဲ့မိသားစုနဲ့တင့်ဘဝကိုရောက်လာမဲ့ဗိသိက်ဟာဒီလိုပါပဲအာမင်ဟာလေလုယာတင့်ဟာခီးစင်တွေကိုဝင်နေပြီအာမင်အာမင်ဟာလေလုယာနံပါတ်3ကိုသွားရအောင်နံပါတ်3ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး15ငယ်22ကိုသွားရအောင်အခန်းကြီး15အဲ့ငါနစနေရှမွေလာကလည်းထာဝရဘုရားကြီးအမိန့်တော်ကိုနားထောင်ခြင်း၌အာရတော်မူတကဲ့သို့မီးရှို့ရာရစ်အစရှိသောရစ်မျိုးတို့ကိုပူဇော်ခြင်း၌အာရတော်မူပြီလော
အလိုတော်သို့လိုက်ခြင်းသည်ယင်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းသည်တိုးထီးစီဦးထက်သာ၍ကောင်း၏ငင်းဆန်သောသဘောသည်ငဆိုးနှင့်ပေါင်းခြင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဘေးတင်တစားကိုသုံးခြင်းကဲ့သို့၎င်းအပြစ်ကြီးသင်သည်ထာဝရဘုရား၏စကားတော်ကိုပယ်သောကြောင့်ထာဝရဘုရားသည်ရှင်ဘုရင်အရာကိုနှုတ်၍သင်ကိုပယ်တော်မူပြီဟုဆို၏ရှောလူကြီးကြီးအစမှတိမ်ငယ်မှုတွေနဲ့စတယ်အားငယ်မှုတွေနဲ့စခဲ့တယ်နှိမ်ချခြင်းတွေနဲ့စခဲ့တယ်ဘာမှမဟုတ်တဲ့ဘဝကနေစခဲ့တယ်ဖခင်ကတုံးလာတယ်ဖခင်ရှင်ကကောင်းချီးပေးလာတယ်အိုးတာမန်အလုသမားလေးပဲတာမန်ဟိုလေသမားမိသားစုလေးပဲတာမန်တိမ်ငယ်တဲ့ဟိုပြောမယ်ဆိုလို့ရှိရင်ဘာလူမျိုးလဲဘင်ယာမင်အမျိုးဆိုလူတွေအဲ့လောက်ထိအထင်မကြီးနိုင်တဲ့လူမျိုးပဲအိုးမိသားစုအသေးလေးပဲအဲ့ဒီအထဲကနေပြီးတော့ဘာ train နဲ့မှမရှိဘာအလေးချင်းမှမရှိပဲဖျားသခင်ရဲ့ခေါ်ခြင်းကိုတစ္ဆာရှိရှိနဲ့တွားရင်တွားရင်တွားရင်နဲ့ဖျားကတုံးလာတယ်ဖျားကလည်းချီးမြောက်လာတယ်ဖျားကလည်းကောင်းချီးပေးလာတယ်ဒါပေမဲ့ဒီမှာဘာဖြစ်တော်လဲဆိုတော့အောင်မြင်လာတဲ့နောက်ကောင်းချီးရလာတဲ့နောက်ချီးမြောက်ခြင်းတွေလူတွေရဲ့အထင်ကြီးခြင်းတွေလေးစားခြင်းတွေရလာတဲ့အခါမှာနားမလည်တာဘာလဲဆိုတော့မနိုင်ချနိုင်တော့မနာခံနိုင်တော့ပုံကန်လာတယ်ငင်းဆန်လာတယ်ရှမွေလာပြောတယ်အာမလက်အမျိုးကိုအကုန်တတ်ရမယ်ဒါပေမဲ့ तू မတတ်ဘူးအာမလက်ကိုအကုန်တတ်ရမယ်ဒါပေမဲ့ तू ဘာလုပ်လဲ तू အကုန်မတတ်ဘူးဘသူ့ကိုခေါ်လာလဲဆိုတော့အာဂတ်ကို तू ခေါ်လာတယ်အာဂတ်ဆိုတာအာမလက်ရှင်ဘုရင်အဲ့ဒီအာဂတ်ရဲ့ generation ကဘသူဖြစ်လာလဲဒီလားဟာမန်ဖြစ်လာတယ်ဟာမန်ဆိုတာအာဂတ်ကနေလာအာဂတ်ဆိုတာအမလက်အာမလက်ကိုအကုန်အပြောင်းရှင်းလို့ပြောတဲ့အခါမှာ तू မရှင်း तू ချန်ရတယ်အဲ့ဒါအနာဂတ်မှာအေးတထာနေရမှာဂျူးတွေဒုက္ခရောက်တာ तू မရှင်းလို့ရှောလူကတင်းမရှင်းရင်တရက်တင်း generation တွေတိုင်ပတ်ဘုရားသခင်ကတင်းကိုဒီနေ့တချို့သော generation နဲ့ cast တွေတင်းခင်မှာအမြင့်ဖြတ်လာပါစံမလုံလောက်မှုတွေအကျွေးတင်တာတွေချီးတာတွေအာငွေကြေးမလုံလောက်ခက်ခဲကြက်တဲကြောင်းမထားနိုင်မိသားစုကကြောင်းကလေးကိုကြောင်းမထားနိုင်ခက်ခဲတာအစင်မပြေတာအားလုံးနောက် generation ကိုအမွေမလွဲပဲနဲ့တင့်ခင်မှာအာမလက်ကိုအပြည့်ရှင်းရအောင်တင့်ခင်မှာတင့်ကိုအကြိမ်ကြိမ်နှောက်ရက်တဲ့အာမလက်ကိုတင့်အပြည့်ရှင်းပါစင်ရဲချင်းချိန်စာမတရားသောမေထုံချိန်စာငွေကြီးနဲ့ပတ်သက်တဲ့ကျင်စာဖျားမဟုတ်တဲ့လူလက်နဲ့လုပ်တဲ့အရာတွေကိုကိုးကွယ်တဲ့ကျင်စာမူရစီဝါကျင်စာဒီလဲကိုပြန်ပြန်သွားတဲ့အရာတွေကသင်ခင်မှာမလုပ်မလဲအကုန်အပြည့်ရှင်းပါသင်မရှိရင်နောက် generation ကခံရလိမ့်မယ်အာဂတ်ကနေပြီးတော့ဘသူဖြစ်လာလဲဆိုဟာမန်ဖြစ်လာတယ်အဲ့ဒီဟာမန်ကဣတရီလာလူမျိုးတွေကိုလူမျိုးတုံးတတ်ဖို့အထိစဉ်းစားလာတယ်ဒါကြောင့်အမြဲတမ်းကြည့်ပါသင်ခင်မှာရှင်းတဲ့အရာကိုသင်မရှင်းနိုင်ရင်နောက် generation တွေမှာဒီရန်သူကအားပိုကြီးလာတယ်ဒါကြောင့်မလို့ကဘာဦးချင်းအခန်းကြီး3မှာတွေ့ရတဲ့မွေကဗျာဒိတ်ကျမ်း7မှာဘလို့မှတ်တမ်းတင်ထားလဲဆိုတော့ရှေးမွေဟောင်းကြီးဒီဟူသောနဂါးတဲ့မွေမှာတုန်းကအပြတ်မရှင်းတာဗျာဒိတ်ကျမ်းမှာတော့နဂါးအနေနဲ့မှတ်တမ်းတင်ထားတယ်ကြောင့်ကဘာဦးချင်းမှာတုန်းကတော့မွေအဆင့်ပဲရှိပေမဲ့တရားထွတ်မြောက်ရမှာမရှင်းခဲ့ဘူးဝိပုရမှာမရှင်းခဲ့ဘူးကျန်းစာ66ဆောင်းသူကတက်တန်းကြာသွားတော့တော့အာကြီးသွားတယ်ပါဝါတက်သွားတယ်သူ့ကို great ပြောင်းပေးလိုက်တယ်ခေါင်းခုနှလုံးနဲ့ငကားတယ်အဲ့တင်းဘွားမှာမွေအစ်စ်မာတွေကအပြည့်ရှင်အာဂတ်အစ်စ်မာတွေကအပြည့်ရှင်မရှင်းရင်ဟာမန်ထွက်လာလိမ့်မယ်အာဂတ်ကိုမတက်ရရင်ဟာမန်ပေါ်လာလိမ့်မယ်တချို့တော့ဒူးစရိုက်နဲ့တချို့တော့ generation ကနေပါတဲ့ကျင်းစာတွေကိုသင်ခင်မှာအမြင့်ဖြတ်ရင်ဖြတ်မဖြတ်ရင် generation တွေမှာရိတ်သိမ်းရလိမ့်မယ်။အိမ်တော်ကွဲတာတွေအိမ်တော်ကြီးအဆင်မပြေတာတွေဖောက်ပြန်မှုတွေအဲ့ဒါတွေကကျင်းစာပဲ။ဘိုးဘီလည်းထမလည်းရှိခဲ့လိမ့်မယ်။အိမ်တော်ဆက်များတာတွေဒီကျင်းစာတွေကိုကိုဒီနေရမှာကိုမဖြတ်ရင်နောက် generation ဟာဟာမန်နဲ့ရင်ဆိုင်ရမှာ။အာဂတ်ကိုတနာလို့တန်ဖိုးထားမိလိုက်တာဟာမန်ကြီးနဲ့တွေ့ရဟာမန်နဲ့ကြတော့မတနာဟုသူကဣတရီလာဂျူးလူမျိုးတွေအားလုံးလူမျိုးတုံးတဲ့အထိတတ်ပါအာမင်မိသားစုပတ်စံမလောက်တာတွေအစင်မပြေတာတွေအကျွေးတွေခက်ခဲတာတွေ
တင်းလေးရက်မှာဒီ language တွေကိုအိမ်မှာမသုံးနဲ့တော့နောက်သားသမီးတွေကအဲ့ဒီ language တွေမကြားဘူးတော့နောက်သားသမီးတွေကြားဘူးတာ poverty မဟုတ်နောက်သားသမီးတွေကြားဘူးတာ prosperity ဖြစ်စေပါနောက်သားသမီးတွေကြားဘူးတာ blessing ဖြစ်စေပါ not curse blessing နောက်သားသမီးတွေကြားဘူးတာ anointing hallelujah power of god amen အမှုတော်ဆောင်ခြင်းဗိသိက်ခံခြင်း mighty man of god mighty woman of god oh my father is mighty man of god my mother is mighty woman of god အဲ့ဒီလိုမျိုးတင့်သားသမီးတွေကမိတ်ဆက်ရပါစေနောက်လာမယ့် generation တွေက double anointing နဲ့တွားတာဖြစ်ပါစေဘာလို့မလဲတင့်နေ့ရက်မှာတာဝန်ယူမယ် hallelujah language အဟောင်းနေအိမ်မှာမသုံးတော့အဲ့ဒီလိုမရှင်းတဲ့အခါမှာဘာဖြစ်လာလဲဆိုတော့ရှောလူကိုဖះကောက်ရှမွေလာဒီလိုပြောတယ်မင်းရဲ့ပုံကံညင်းဆန်တဲ့စိတ်ကားတဲ့ဘေးဒင်အတတ်ပညာကိုသုံးတာနဲ့တူတယ်အဓိပ္ပာယ်ကပါလေဒီသဘောတရားဟာအသင်းတော်ထဲမှာမနာခံခြင်းအသင်းတော်ထဲမှာကွဲပြားခြင်းပုံကံခြင်း spirit ကဘာနဲ့တူလဲစာရံမာနရဲ့ကိုယ်စလဲနဲ့တူတယ်နဝိဇာအတတ်တွေကိုသုံးဆွဲတဲ့ဘေးဒင်အတတ်တွေကိုသုံးဆွဲတဲ့အောင်လန်းထလန်းတွေကိုတုံးဆွဲတဲ့နတ်ဆိုးတွေရဲ့ကိုယ်စလဲနဲ့တူတယ်တဲ့ဘသူတွေကလဲအသင်းတော်ထဲမှာ ministry ထဲမှာသင်ဟာပုံကံဖို့ရောက်နေတယ်ဂလက်ကဆန်လုပ်ဖို့ရောက်နေတယ်ကဲ့ရဲ့အပြစ်တင်အပြစ်ထောက်ဖို့အတွက်ရောက်နေတယ်ငင်းဆန်ဖို့ရောက်နေတယ်ဆိုရင် rebellion spirit ကဘသူနဲ့အတူတူပဲလဲသင်ဟာ wish doctor နဲ့အတူတူပဲrebellion spirit နဲ့အသင်းတော်မှာရှိနေတဲ့ပုံကိုယ်တွေဟာတကယ်တမ်းတော့ wish doctor တွေနဲ့မကွာဘူးတဲ့ကျမ်းစာကအတူတူပဲတဲ့ငင်းဆန်တဲ့ spirit ကအဲ့ရှောလူကြီးအစအဦးမှာနှိမ့်ချတင်ငယ်ကောင်းဖရားကိုချစ်ပြီးတော့ ministry မှာဆက်ကတော့ဝိညာဉ်တော်ကလည်းရေးလဲသွန်လောင်းဟာသူ့တွေကိုလည်းသူ့လည်းလူတွေကလေးစားလာပြီသူ့လည်းလူတွေကအထင်ကြီးလာပြီသူ့လူတွေကအားကျလာပြီအခုကတော့ဘာဖြစ်လဲ senior တယောက်ဖြစ်လာပြီ level မြင့်လာပြီအသက်အရွယ်ရလာပြီအဲ့ဒီအချိန်မှာဘာဖြစ်လာလဲအငယ်ကိုးကိုဖတ်ကြည့်အောင်ခန်းကြီးဆိုင်ကအငယ်ကိုးမှာခန်းကြီးဆိုင်ကအခန်းငယ်ကိုတို့ရာတွင်ရှောလူနှင့်လူများတို့သည်အာဂတ်မင်းနဲ့တကွတိုးနွားအမျက်အလက်စူသောတိုးတငယ်ကောင်းသောဥစ္စာရှိသည်များကိုနှမျော၍ဘာလဲဥစ္စာရှိသည်များကိုနှမျောတယ်ရှင်းရှင်းမဖြစ်စည်းကြအတုံးမဝင်ရုပ်မာသောဥစ္စာရှိသည်များကိုသာရှင်းရှင်းဖြစ်စည်းကြရေသူဘာဖြစ်တာလဲကိုကပတ်စံသူပြားချင်းမြောက်လာတယ်။ຢາດູຢາບີ້ອີຊີເບະ.ດັ່ງເມ່ວີຈີ.ຕະຄະຕະຄະມາມິນິສຕຣີມາ.ດີມາຊີ້ຍະດີກົມດໍມາດີແດມາອະເຕນດໍມາຊີ້ຍະດູດີຊີ້ແດມິນິສຕຣີມາສັກກັດແດດູດີຊີ້ແດມິນິສຕຣີມາສັກກັດລາດໍແມດູດີຊີ້ແດບາດຣິຖາແດ.ຕະຄະດີງວີຈောက်ບາລົກດໍແລ.ເບິດໄຕຊິນກູແລຊໍອະສົງຄັນໄລດໍແລ.ປະສັນຈောက်ဘိတ်သိမ့်ချင်းရစီမဲ့ကာရက်တာတွေကိုလက်လွတ်လိုက်တော့တယ်ပတ်စံကြောင့်တချို့ church တွေမှာလဲကဘာမှာရှိတဲ့အချို့အသင်းတော်တွေလဲအရင်တော့ဝိညာဉ်တော်တောင်းလောင်းစုကျေးဇူးတွေမြင်ရတယ်ဖခင်အကြီးကျယ်အလုပ်လုပ်တယ်ဘိတ်သိမ့်ချင်းဝိညာဉ်စုကျေးဇူးဖခင်အရင်အလုပ်လုပ်လာတဲ့နောက်ပိုင်းမှာငွေကြေးတွေသူတို့ရလာတယ်ဒါမဲ့ငွေကြေးတွေကိုမှတ်လာတယ်။အဲ့ဒီခါမှာဒီငွေကြောင့်ဘာဖြစ်လာတော့လဲဆိုတော့ဒီငွေကြောင့်လူကစုကျေးစုတွေနဲ့ဘိတ်သိက်ကို focus မဖြစ်တော့ဘူး။ဒီငွေကို focus ဖြစ်လာတယ်။ show လူက anointing ကို focus မဖြစ်တော့ဘူး။ဘာကို focus ဖြစ်လာလဲ financial ကို focus ဖြစ်လာတယ်။ anointing နဲ့စုကျေးစုတွေကျွန်တော်တို့ဘဝမှာအများကြီးထိမ့်သိမ့်ရမယ်။ကျွန်တော်ဘဝအစမှာကျွန်တော်ဘဝအစမှာကျွန်တော် anointing ကိုယူခဲ့ဒီနေ့ရမှာ writing message ယူရမယ်အဲ့လိုပဲဆုံးဖြတ်ထားတယ်ဖိတ်သိမ့်ချင်း message ယူရမယ်စွန့်ကျဲသူတွေပဲဆက်လို့ခြင်းပဲအဲ့ဘာဖြစ်လာလဲပတ်စံလေးတွေနည်းနည်းဝင်လာတာရလာတာဒါလေးတွေကိုနှမျောလာတယ်ဟဲ့ဒါလေးကတော့နှမျောစရာကြီးกว่าဒါကြီးကတော့နှမျောစရာကြီးกว่าမင်းသူတော့ဖိတ်သိမ့်ကိုမနှမျောဘူးပတ်စံကိုနှမျောနေတယ်အဲ့ဒါလေးကတော့ငါထားတိုင်းကောင်းမယ်
ဒီဥစ္စာလေးကဘုရားဒါအောင်မသိနဲ့ဒါအောင်မလုံးနဲ့တော့ဒီဥစ္စာကိုလှက်လွတ်လိုက်တော့ဒီအောင်အရှုံးခံလိုက်တော့လို့ပြောတယ်သူကအာဒါကတော့နည်းနည်းနှမျောစရာကြီးဆိုပြီးတော့ကျွန်တော်တို့ဘဝမှာပတ်စံကကျွန်တော်တို့ဘိသိက်ကိုချက်စီးပြတယ်ဂေဟာဇိကလည်းတကယ်တမ်းတော့အီလိရှေကြီးကနေဘိသိက်နှစ်ဆရပါအီလိရှေခင်မအီလိရှေတကယ် top ပဲအီလိရှေကလည်းအီလိယားကြီးကနေဘိသိက်နှစ်ဆရခဲ့တယ်ဦးအီလိရှေကြီးကနေသူ့ရဲ့တပည့်ဂေဟာဇိကဘိသိက်နှစ်ဆရပါဒါပေမဲ့ဘိုးချုပ်နေမလားလှူတဲ့အလှူကိုအီလိရှေကပြောဒီကာလငါတို့ဒီအလှူလက်ခံမဲ့အချိန်မဟုတ်ဘူးလက်ခံတဲ့အချိန်ရှိတယ်မလက်ခံတဲ့အချိန်ရှိတယ်ယူရမဲ့အရာရှိတယ်မယူသင့်တဲ့ဟာရှိတယ်ဒီလူငါတို့မယူသင့်တဲ့အချိန်ဒါပေမဲ့ဂေဟာဇိကသူ့ဆရာမယူတော့သူမကျန်သူမကျန်တော့ဘာလုပ်လဲဆိုတော့အဲ့ဒီဘိုးချုပ်နေမနောက်ကိုတိတ်တိတ်လိုက်သွားပြီးတော့အဲ့အလှူတွေကိုတည်လာခဲ့တယ်အီလိရှေကပြောတယ်เนี่ยတော့นูนาโยคะပဲซွဲလိမ့်မယ်ဘိုးချုပ်နေမှန်အပေါ်ကယောဂကေဟာဇိအပေါ်ရောက်သွားတယ်ကျွန်တော်ယောဂ transfer ဖြစ်နိုင်တယ်ဘဝမှာ evil spirits ရာအမြဲတမ်းတဏှာကနေတဏှာကိုကူးသွားနိုင်တယ်ဘာလို့ရမလဲကျွန်တော်တို့ဘဝမှာ security ထားဘာနဲ့ထားရမလဲနှုတ်ကပတ်တော်အားဖြင့်အသက်ရှင်ခြင်းနဲ့ကျွန်တော်တို့ဘဝကို security ထားဒီကာလဟာတကယ် evil spirit အလုပ်လုပ်တဲ့ကာလဝိညာဉ်တော်နဲ့မပြေပါဘူးဖျားနဲ့မတော်ဖျားနဲ့မလုပ်ရင်ဖျားနဲ့မနေရင်နတ်ဆိုးတွေဝင်ဖို့အရန်လွယ်ဘဝကျဖို့အရန်လွယ်ဒီကာလမှာအချို့အမှုတော်ဆောင်တဲ့သူတွေစိတ်သက်ကြလာလက်လျှော့လာတယ်အသင်းတော်တွေပိတ်ပလိုက်တယ်အမှုတော်တွေမလုပ်တော့ဘူးရပ်ပလိုက်တယ်ဒေါသတွေပို့ထွက်လာတယ်မလုပ်သင့်တဲ့အရာတွေမှာဝင်ပါလာတယ်ကိုယ်ဖျားခန့်တဲ့နေရာမှာမပါတော့ဘူးလူတွေအကြိုက်ကိုလှုပ်လာတော့လူတွေဘရားကိုသဘောကျလဲအဲ့ထဲမှာဝင်ပါလာတော့တယ်ဖျားသိင်းရဲ့ဘိတ်သိက်ခံသူတယောက်နေမပြောတဲ့နေစကားတွေကိုပြောလာတော့တယ်ဘာဖြစ်တာလဲဝိညာဉ်တော်ဖျား evil spirit တွေလှုပ်ရှားတဲ့အချိန်မှာကျွန်တော်တို့မိမိကိုယ်ကိုမိမိဘလို့ထိမ့်ရမယ်နားမလဲနှဆိုးကဝင်ပေါက်ဖြစ်သွားပြီးတော့အလုပ်လုပ်သွားလိမ့်မယ်ဒါကြောင့်ကဘာမှာရှိတဲ့ church တွေကဒီလိုပဲအရင်တုန်းကနိုးထခဲ့တယ်အဇူဇာမှာတော့ဆိုအကြီးကျယ်နိုးထတယ်အဇူဇာခေတ်မှာဝိညာဉ်တော်သွန်းလောင်းအဇူဇာခေတ်မှာဘုရားအလုပ်လုပ်စုကျေးဇူးတွေအထင်ရှားအနာတွေငြိမ် prophet တွေပြုဒါပေမဲ့တဖြည်းဖြည်းနဲ့ဘုရားအရန်သုံးလာအင်းနဲ့ church တွေကနောက်ပိုင်းမှာတော့လူတွေတိုးလာတယ်ညားလာတယ်ဒါပေမဲ့နောက်ပိုင်း pastor တွေရဲ့ focus ကဘယ်ရောက်သွားလဲဆိုတော့ဝေးကြီးကိုရောက်သွားဝိကျေးကိုရောက်သွားပြီဒီစုကျေးစုတွေအကြောင်းတွေမပြောတော့ဒါပေမဲ့သူတို့နိုးထားတဲ့အသင်းတော်တွေစတော့ဒါတွေပဲပြောခဲ့တာစတော့ကတော့နှိမ့်ချတိငယ်ငယ်အားအစဦးနိုင်ငယ်တယ်ဒါပေမဲ့ဘာပဲယူခဲ့လဲရှေးဦးမြစ်တာကဖယားမဖယားဘိတ်သိမ့်ချင်းမဘိတ်သိမ့်စုအာဒါတွေကိုမပြောတော့ဘူးဝိကျေးအကြောင်းတွေပဲသူတို့ပြောလာတော့ရှောလူပါဖြစ်လာတော့လေအောင်မြင်လာတဲ့နောက်မှာတော့သူဟာပတ်စံကိုပဲသူမြင်တော့အဲ့တော့သူနှမျောတော့ပြီးတော့နောက်ဆုံးသူ့ပုံမှာရှိတဲ့ဘိတ်သိက်ကိုသူအရှုံးခံလိုက်တယ်။ရှုံးလို့ရှုံးမှန်းလည်းမသိရှုံးလားမရှုံးလားလည်းစိတ်မဝင်စားတော့အတူကအခွင့်အာဏာရသွားပြီ။ position ရသွားပြီ။နေရာရသွားတဲ့အခါမှာသူကယူမဆိုင်တော့ဘူး။ဒါကြောင့်ကျွန်တော်တို့ကဒါကိုသတိထားဖို့ဖြစ်တယ်။ကျွန်တော်ဒီနေ့ပြောမယ့်အရာဟာရှောလူမိသားစုအပေါ်မှာတက်ရောက်တော့ဘိသိက်ရဲ့အကြောင်းပါဘလို့ရလာလဲရလာတဲ့အချိန်တုန်းကရှောလူတို့မိသားစုအချိန်ကဘလို့လဲပါပင်မဲ့ဘလို့ရော့လာတယ်ဘလို့ရလာတယ်ကမပြီးသွားဘူးဘလို့ရော့လာတယ်ဘိသိက်အဲ့ဒါပြဿနာအခုသူစပြီးတော့ဘိသိက်ရော့မဲ့ပြဿနာတွေတိုးပြီအခန်းကြီး73မှာလည်းကြည့်ကြည့်ပါအခန်းကြီး73အခန်းငယ်9မှာရှမွေလချင်းချက်သည့်အတွင်ရှောလူသည်ခုနှစ်ရက်ငတ်လင်၍ရှမွေလသည်ဂိလကာလာမျိုးသို့မရောက်လူများတို့သည်ထွက်ပြေးကြ၏ရှောလူကလည်းမိရှို့ရာရစ်နှင့်မိတ္တဟာရပူဇော်တကာတို့ကိုငှထံသို့ယူခဲ့ကြဟုဆိုသဖြင့်မိရှို့ရာရစ်ကိုပူဇော်လေ၏မိရှို့ရာရစ်ပူဇော်ခြင်းအမှုပြီးသည့်အစုံ၌ရှမွေလလာ၏ရှောလူသည်ကောင်းကြီးပေး၍ခရီးဦးကြိုပြုခြင်းကထွက်သွားလင်ရှမွေလကတင်းသည်အဘဲကြောင့်ပြုသည်နည်းဟုမေးတော့ရှောလူကလူများတို့သည်အကျွန်ုပ်ထံမှပြေးကြောင်းကိုတော်သည်ချင်းချက်သောအချိန်၌မရောက်ကြောင်းဖီလတိလူတို့သည်မိမ့်မတ်မြို့၌စုဝေးကြောင်းကိုသိမြင်သောအခါ
ရှမွေလာခုနှစ်ရက်နောက်ကျသွားတယ်လာဖို့အတွက်ဒါနဲ့ဂီလာကာလာမျိုးမှာရှောလူပါလုပ်လိုက်တယ်ယစ်ပရောဟိတ်လုံးမဲ့ယစ်ပူဇော်ခြင်းအမှုကိုရှောလူကသူဝင်လုပ်လိုက်တော့မဆောင်တော့ဟိုကစောင့်လို့ပြောတယ်အာငါအခုချိန်ကငါရဲ့အဆင့်ကဒါဒီမနာကန်လည်းမမှဖြစ်တော့သူဘာဖြစ်လာတော့လဲအရင်ကတော့ယူသဘိသိက်ဖျားမျက်မှောက်တော့ prophet တွေပြအာအဲ့ဒီဘဝမှာตายရခဲ့ပြီအခုကြတော့ဘိသိက်ချင်းကိုတန်ဖိုးမထားတော့ငါရဲ့ဖျားတုံးတာဒီနေရာမဟုတ်ဘူးငါ့ကိုဖျားသခင်ယစ်ပရောဟိတ်နေရာမှာခန့်ထားတာမဟုတ်ဘူးငါမလုပ်တင်ဘူးငါ respect ရှိရမယ်အဲ့ဒါကြီး तू မသိတော့ तू ဘာလုပ်တော့လဲဆိုတော့မနာကန်တော့ပုံကန်လာတော့တယ်ရှောလူရဲ့ဘဝဘိသိက်ကြတဲ့အကြဘက်ကိုလှည့်လာတယ်ညီကောင်တို့မများဒီထဲမှာတင်ဟာဖျားသခင်ရဲ့ဝိညာဉ်တော်တင့်ပေါ်ကထွက်သွားဖို့အတွက်အကြဘက်ကိုရောက်နေပြီဆိုရင်တတိထားပါအကြဘက်ကိုရောက်နေပြီဆိုတတိထားပါရှောလူကိုအောင်မြင်ခြင်းပေးခဲ့တာဝိညာဉ်တော်ပဲအမေရှောလူကတချို့တော့လှပတဲ့တိုးတွေနွားတွေအတွက်လှပတဲ့ငွေကြီးဗန္ဓာတွေအတွက်ဒါတွေအတွက်သူအကြဘက်ကိုဆင်းပလိုက်တယ်သူဂိမဆိုင်တော့မဒါဝိတ်ကြတော့ဗိတ်တိတ်ကိုပဲထိနေတော့ဒါဝိတ်ကဘာပြောလဲသိလားသူ့ဘဝမှာအကြဘက်ကိုရောက်တာတော့မှအပြစ်လုပ်ပြီးတာတော့မှဘာပြောလဲဆိုကိုတော်တဲ့ကျွန်တော်ယာဒူးတွေမယုတ်သိမ့်ပါနဲ့လို့မပြောကျွန်တော်အလုံးမဖြုတ်ပါနဲ့လို့မပြောနန်းတော်ထဲမှာပဲဆက်ထားပါလို့မပြောကိုတော်တဲ့တန်ရှင်းသောဝိညာဉ်တော်မယုတ်သိမ့်ပါနဲ့ဒါဝိတ်ကြတော့ဝိညာဉ်တော်ပဲဝိညာဉ်တော်ပဲဆက်ဆာငတ်တာဗိတ်တိတ်ပဲဆာငတ်တာနှလုံးသားထဲမှာစွဲလန်းလုံးမဲ့ဒါကြောင့်ဒါဝိတ်ကိုဘုရားဘယ်လိုပြောလဲသိလားဒါဝိတ်ကိုကြောင့်ဘုရားသခင်ကပင်ရဲ့ပလင်ကားတဲ့ကောင်းကင်ကာလကဲ့သို့နေဆထာဝရတီမဲ့ပလင်ဖြစ်တယ်။ဒါဝိရဲ့ပလင်ကကောင်းကင်ကာလကဲ့သို့နေဆထာဝရတီမဲ့အတိတ်ပဲကဒါဝိမင်းကဗိသိက်ကိုစာငတ်တယ်မင်းကဗိသိက်ကိုယူတယ်ဝိညာဉ်တော်ကိုပဲစာငတ်တယ်ဒါကြောင့်မင်းကယာရုတွေတောင်းစရာမလိုဘူးပိုဇီရှင်ပြောစရာမလိုဘူးပတ်စံလစာတိုးခိုင်းစရာမလိုဘူးမင်းဘဝကနေຢາດູດີမနှုတ်ပစ်ပါနဲ့လို့မင်းငါ့ကိုဆူတောင်းစရာမလိုတော့ငါမင်းကိုဘလို့ခန့်လိုက်ပြီလဲဆိုတော့မင်းကငါ everlasting throw ငါမင်းကိုနေဆထာဝရတီမဲ့ပလင်ကိုငါမင်းကိုပေးပလိုက်ပြီအကြဘက်ကိုရောက်တာတော့မှဘေးပဲပြန်ယူလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ပဲဒီမှာအကြဘက်ကိုများရောက်နေလာငါဝိညာဉ်တော်ဘက်ကိုပြန်လက်ပဲကိုရောဝိညာဉ်တော်မယုတ်သိမ့်ပါလေကိုတခြားအရာယုတ်သိမ့်နေယုတ်သိမ့်ပါရှင်ဘရင်ယာဒူးယုတ်သိမ့်ကြ။ကောင်းကြီးတွေယုတ်သိမ့်ကြ။ယာဒူးတွေယုတ်သိမ့်ကောင်းကြီးတွေယုတ်သိမ့်ငွေကြီးဖန်တာတွေကိုတော့အားလုံးသိမ့်လို့ရတယ်။ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ပဲမထီနဲ့။ကျွန်တော်သူကျွန်တော်ဘုရားမှာဆက်လက်အုပ်စိုးပါစေ။ကျွန်တော်ဘုရားမှာဆက်လက်ဗိတ်သိက်ပါစေ။ဝိညာဉ်တော်ကိုဒါဝိတ်ကပျောက်သွားမှသိကြောက်တယ်။မောရှေကဒါပဲကိုရောကျွန်တော်လူတွေစိုးပါတယ်။ကျွန်တော်လူတွေတကယ်မကောင်းပါဘူးကိုရောမှန်ပါတယ်။မကောင်းနိုင်တာဖျက်ဆီးမယ်ဆိုရင်အရင်ထဲကလည်းမကောင်းပါဘူးအခုလည်းမကောင်းပါဘူးကိုယ်အနာဂတ်လည်းမသေးကြပါဘူးမောရှိရစ်ပြီဘုရားသခင်ကိုရစ်ပြီမောရှိရစ်တာဘုရားသခင်တော်မှာနောက်နာရဘုရားတော်နောက်နာရဖို့တရားဟောတာမောရှိတယောက်ပဲရှိကိုတော့ဣတရီလာလူမျိုးတွေကိုဖျက်ဆီးမယ်အမှုကိုနောက်နာရဟာဘုရားသခင်ကပဲလူတွေကိုနောက်နာရကြလို့ဟောဘူးတယ်မောရှိကပဲဘုရားသခင်ကိုပြန်နောက်နာရကြလို့ပြန်ဟောတာဗတ္တိဇံဆရာယောဟန်ကလူတွေကိုနောက်နာရကြလို့မောရှိကြတော့ဘုရားသခင်ကိုနောင်တရကြလို့လို့ပြောဟောဘုရားသခင်ကနောင်တရတယ်တဲ့မောရှိကိုနားထောင်မောရှိဘုရားအပြအတကုံချက်ကိုကျွန်တော်လူတွေမကောင်းပါဘူးဒါပေမဲ့ကိုရောမပါရင်ကျွန်တော်ဒီအရက်ကနေကျွန်တော်ခြေတလန်းမှမလန်းဘူးတဲ့ဟာလေလုယအကြဘက်ကိုရောက်တာတော့မှတို့ဘာလုပ်လဲဘုရားကိုပဲပြန်ဖန်းကင်တယ်ဘုရားကငါချင်းဆက်ပေးမယ်ဘုရားမပါဘူးဆိုရင်တော့ငါဆက်မတိုးတော့ဟာလေလုယဟာလေလုယဟုတ်ရှေ့ရစ်တော့เนาะရစ်တော့ရစ်တယ်ရစ်ပူစော်တာမဟုတ်ရစ်တာအသက်ပါလေဖះမပိုင်ကျွန်တော်ရှေ့ဆက်မတက်တော့ဘူးကျွန်တော်ဖះမပိုင်ဆက်မသွားတော့ဘူးအမေဘာလန်ကြတော့အဲ့လိုမဟုတ်ဘူးဘာလန်ကြတော့ဖះမကြိုက်တဲ့ Israel ကိုချိန်စေရမယ်အလုပ်ကိုပတ်စံရလို့ဆိုသွားချိန်စေတယ်အဲ့ဒါ prophet เนาะပတ်စံရလို့ဘိသိက်ချင်းနေစုကျေးစုတွေအကုန်ထားလိုက်တော့အကုန်ပြစ်လိုက်ပြီမလေးစကားနဲ့ပြောရင်ဘွမ်းလိုက်ပြီအားလုံးကိုလွတ်ပြစ်ပလိုက်ပြီဒါရင်ကျွန်တော်မလို့တော့ကျွန်တော်ပတ်ဆိုင်ရဖို့အတွက်သူသွားပြီ
တချို့တွေပတ်ဆိုင်ရဖို့တော့မျက်မှောက်တော်နဲ့ဝေးရင်ဝေးပါစေသွားတာပဲဖះနဲ့အချိန်မယူရရင်လည်းမယူရပါစေနဲ့နှုတ်ကပတ်တော်နားမထောင်ရရင်လည်းနားမထောင်ရပါစေနဲ့ तू ဘာလုပ်တော်လဲဆိုသူ့အပေါ်မှာတင်ထားတဲ့ဝိညာဉ်တော်ကို तू တန်ဖို့မထားဘူးဘိတ်သိက်ကိုတန်ဖို့မထားဘူးအဲ့ဒါ तू လမ်းမှာဘာဖြစ်လဲလမ်းမှာကောင်းကင်တမန်တားတယ် तू ကောင်းကင်တမန်လည်း तू မမြင်တော့ဝိညာဉ်မျက်စိပိတ်သွားတယ်တချို့တွေဝိညာဉ်လောကအကြောင်းဘာမှစိတ်ငမ်းဝင်စားတော့ဘူးအဆက်အသွယ်လည်းမရှိတော့ဘူးယူပါယုံလည်းမရတော့ဘူးဘိတ်သိက်လည်းမရှိတော့ဘူးဝိညာဉ်လောကနဲ့ပတ်သက်တဲ့မြတ်ဘာဆိုဘာမှမတိတော့တဲ့ဝိညာဉ်မျက်စိချုပ်သွားတဲ့ဘဝရောက်သွားအဲ့ဒါအန္တရာယ်သိရှိတယ်နောက်ဆုံးဘာလန်ကမမြင်လို့မြီးကသူ့ကိုတားတယ်တရိษံကမျက်စိပွင့်တယ်ဘာလန်အပေါ်ကဘိတ်သိက်က impartation မြီးပေါ်ရောက်သွားမြီးကမျက်စိပွင့်ပြီးတော့ကောင်းငင်တမန်တွေဘာတွေမြင်ပြီးဘာလန်ကမတွေ့ဘူးနောက်ဆုံးဘာလန်ကိုမြီးကပါဇက်ဖွင့်ပြီးစကားပြောရတယ်။ Prophet အပေါ်မှာရှိတဲ့ Prophet ပြူတဲ့ဘိတ်သိက်ကသူတိရစ္ဆာန်ပေါ်ရောက်ပြီးတိရစ္ဆာန် Prophet ပြန်ပြူရတယ်။တိရစ္ဆာန်စကားမပြောနိုင်ဘူး။ဒါပေမဲ့ဘာလန်အပေါ်က impartation ရောက်သွားဟိုဘက်ကို။ "तू ကတန်ဖို့မထားတော့ तू တိရစ္ဆာန်ပေါ်ရောက်လာတာ။ဒီမှာရှင်းညီကိုမောင်လုံးမမြာ။ဝိညာဉ်တော်မရှိဘဲနဲ့ဘယ်မှမသွားပါနဲ့"မောရှိလိုပဲကိုတော့ကျွန်တော်နဲ့မပါတော့ဆိုကျွန်တော်တို့ခါနန်ပြည်မသွားချင်ကျွန်တော်တို့ကခါနန်ပြည်သွားချင်တာမဟုတ်ဘူးကျွန်တော်တို့ကကိုတော်နဲ့အတူနေချင်တာ hallelujah ကျွန်တော်တို့ကကောင်းကင်နိုင်ငံသွားချင်တာမဟုတ်ဘူးကောင်းကင်မှာယေရှုမရှိရင်ကျွန်တော်တို့မသွားဘူးကျွန်တော်တို့ကယေရှုနဲ့အတူနေချင်တာ hallelujah we left the presence of god amen amen ကောင်းကင်မှာရွှေရှိတဲ့ရွှေခင်းတဲ့လမ်းမှာထားမယ်ဒါပေမဲ့ကောင်းကင်မှာယေရှုမရှိရင်ကျွန်တော်တို့မသွားတော့ဘူး hallelujahဘုရားသခင်ကသင်တို့ကောင်းကင်နိုင်ငံပို့ချင်တာမဟုတ်သူ့အနာမှာထားချင်တာယေရုရှလင်မြို့တစ်ကိုပို့ချင်တာမဟုတ်သူ့ရှိတဲ့နေရာမှာထားချင်တာကျွန်တော်တို့ဒီနေ့စာငတ်ရမှာဟာကောင်းကင်မဟုတ်ကျွန်တော်တို့စာငတ်ရမှာဟာကျွန်တော်တို့စာငတ်ရကျွန်တော်တို့စာငတ်မယ်ကောင်းကင်နိုင်ငံဘုရားမရှိရင်အဲ့ဒါလေတခြား planet တစ်ခုပဲကဘာလိုပဲအခြားသော planet တစ်ခုပဲဘုရားသာမရှိဒီကဘာမြေကြီးကတရက်ကြာရေရုရှလင်မြို့တစ်ကြီးရောက်လာလိမ့်မယ်heaven planet heaven ကနေပြီးတော့မြို့တစ်မြို့ကကျွန်တော်တို့ဒီကဘာကိုရောက်လာနေပြီအဲ့မြို့နာမည်က new jerusalem လို့ခေါ်တယ်ယေရုရှလင်မြို့တစ်အဲ့ဒီမြို့က planet heaven ကနေ planet ark ကိုရောက်လာလို့ရှိရင်ဒီ planet ark က heaven ဖြစ်သွားပြီဘာကြောင့်လဲဆိုလို့ရှိရင်ဖခင်သခင်ရောက်လာလို့ amen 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 hallelujah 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 ဒါကြောင့်ကျွန်တော်တို့သွားချင်တာ heaven မဟုတ်ကျွန်တော်တို့သွားချင်တာဖခင်သခင်နဲ့အတူရှိချင်တာဒါဝိကအကျဘက်ကိုရောက်လာတဲ့အချိန်တော့ဘာပြောလဲကိုရောဝိညာဉ်တော်မရုပ်သိမ်းပါနဲ့ဆိုဘုရားသခင်လုံးဝသူ့ကိုမဖယ်ဘူးဒါမဲ့ရှောလူကတော့စိတ်မဝင်စားဘူးကျမ်းစာနောက်တစ်ပိုင်းကိုကြည့်အောင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီးဘယ်လောက်ကိုဖတ်မလဲဆိုလို့ရှိရင်အခုနကျွန်တော်တို့73ပေါ့နော်အငယ်ဘယ်လောက်မှလဲဆိုရင်အခန်းကြီး73အခန်းငယ်17ပါရှမွေလကတင်းသည့်အဘဲကြောင့်ဒီလိုလုပ်တာလေရှောလူကလည်းလူများတို့သည်အကျွန်ုပ်ထံမှပြေးကြောင်းကိုတော်သည်ချင်းချက်သောအချိန်၌မရောက်ကြောင်းကိုဖိလတိလူတို့သည်မိမက်မျိုး၌စူဝေးကြောင်းကိုသိမြင်သောအခါဖိလတိလူတို့သည်ငါရှိရာဂီလာကာလာမျိုးသို့စစ်ချီကြလိမ့်မည်ထာဝရဘုရားကငါမတောင်းမှန်သေးဟုအကျွန်ုပ်အောက်မေ့သဖြင့်ကိုကိုအနိုင်ပြု၍မီးရှို့ရာရစ်ကိုပူဇော်မိပြီဟုပြန်ပြော၏ရှမွေလကလည်းတင်သည်မှားပြီ။တင်းဘုရားသခင်ထာဝရဘုရားထားတော်မူသောပြည့်ညတ်တော်ကိုမဆောက်ပါတကား။မင်းနှုတ်ကပတ်တော်ကိုကြော်ပြီးလုပလိုက်ပြီ။ဆောက်မိရင်ထာဝရဘုရားသည်ဣတေလအမျိုး၌တင်ဤအာနာကိုယခုမှစ၍အစင်မြဲတည်စေတော်မူ၏။အဲ့ဒီ anointing ကဘေးကိုရောက်ပြီလေ။ဒါဝိတ်ပေါ်ရောက်ပြီ။မင်းဒါကိုမဆောက်ဘူးတဲ့။စောင့်ရင်တဲ့မင်းဣသရေလကိုအုပ်ချုပ်ရမယ့်အာနာကအစင်အမြဲတည်မှာ။အခုကတော့မင်းတော့မဟုတ်တော့ဘူး။ဒါဆိုဘိတ်သိက်ကြီးဘာဖြစ်နိုင်လဲ။ယော့သွားနိုင်တယ်။ပျောက်သွားနိုင်တယ်။ဆုံးရှုံးသွားနိုင်တယ်။ You can lose the anointing. You can lose the ability of God. တခါတခါမှာအော်ငါတို့ဘက်မှာရှိရဖျား။လောကဘက်မှာရှိသူတွေတာယူကြီးလောက်တာတခုမှမအောင်ဘူး။ကြောတော်ကီတွေကတော့ share တယ်ကြီးပဲ။ငါ့ကိုခွားနေပြည်စုံစီတော့ခရစ်တော်အပြည့်ခတ်သိမ်းတော့အခုငါတက်ဆွမ်းလိုက်။ဟာမင်းဒီကျမ်းပိုက်မသိဘူးလား။သူများကိုဆရာကြီးတောင်လောက်လိုက်ဒါပဲပါလေလုပ်ရင်တခုမှဘာမှမဖြစ်တော့ through you I can do anything ဟာလာပြီတခြင်းနေ I can do all thing ရအောင် season ပြီးရင်ငါချီးတာတဲ့ဟာမမေ့နဲ့နော်ငါ့ကိုပေးဖို့မမေ့နဲ့
ဘာဖြစ်လဲဆိုတာတော့ I can do all thing အစီအစဉ်ပြီးွားတဲ့ခါမှာဟေးမင်းဒီညကနည်းနည်းချီးစမ်းပါကွာနည်းလှုပ်စမ်းပါဆင်ပြေတာလေးကများလာတယ်ဘာလဲရှောလူဘိတ်သိပ်ပျောက်သွားပြီအဲ့ကျွန်တော်နံပါတ်ဘလောက်သွားမယ်ဆိုနံပါတ်4ကိုသွားမယ်။ဘာကြောင့်ဘိတ်သိပ်ပျောက်လဲ။ဘိတ်သိပ်ပျောက်သွားတဲ့နောက်ပိုင်းမှာဘာတွေပဲလိုက်လို့တော့လဲ။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး15အငယ်30ကိုဖတ်ရအောင်။အခန်းကြီး15အငယ်30ရှောလူကလည်းအကျွန်ုပ်ပြမားပါပြီတဲ့။ရှောလူဘာဖြစ်လဲ။ तू မားတာတော့ तू သိတယ်အမေ။သို့တော်လဲတဲ့လာပြီ။အကျွန်ုပ်အမျိုးသားချင်းအသက်ကြီးသူတို့အရှိ၌၎င်းဣတရီလာအမျိုးအရှိ၌၎င်းအကျွန်ုပ်၏အကုံအတရေကိုမဖြတ်ပါနဲ့ဒါလေးဒါလေးအရေးကြီးတယ်ကျွန်ုပ်ဂုံအတရေကိုမဖြတ်ပါနဲ့သူရှမွေလောက်ကိုညှိတယ်ကျွန်တော်မှားတယ်တဲ့ဒါပေမဲ့ကျွန်တော်ဟိုကျွန်တော်ကကိုယ်ကခေါင်းဆောင်ဖြစ်နေပြီကျွန်တော်အောင်မြင်နေပြီကျွန်တော်လူတွေအရှိမှာတော့အရှက်မခွဲပါနဲ့ကျွန်တော်ဂုံအတရေကိုမဖြတ်ပါနဲ့ရှောလို့ဘာစပြီးစိတ်ဝင်စားလာပြီလေကျွန်တော်မှားတယ်ဆိုတာဘာဖျားသခင်ရှိမှာဘာဖြစ်သွားပြီလဲ तू မှားသွားပြီအာနေသွားပြီဟမေ तू ကဖျားအရှိမှာအာနေသွားပြီမဲ့လူအရှိမှာ तू အာမနေခြင်းသေးဘူး तू ဘာလုပ်ခြင်းသေးလဲဟန်ဆောင်ခြင်းသေးတယ် तू ဘာကိုကြိုက်လာလဲဖျားကြည်နှက်ဖို့အတွက်လူတွေကြည်နှက်ဖို့ပဲ तू ရှာလာတော့တယ်ဖျားစိတ်တိုင်းကြဖို့အတွက်လူတွေစိတ်တိုင်းကြဖို့ပဲ तू လိုက်ရှာတော့တယ်ဖျားသဘောကြဖို့အတွက်လူတွေသဘောကြဖို့ပဲ तू စိတ်ဝင်စားတော့တယ်ဖျားအရှိမှာဖျားကြည်နေတဲ့အသက်တာနဲ့အသက်ရှင်ဖို့အတွက်လူတွေအရှိမှလူတွေအထင်ကြီးလေးစားမဲ့ပုံစံကိုပဲဟန်ဆောင်ပြီးအသက်ရှင်တော့တယ်အဲ့ဒါဘေးဘက်ကိုရောက်သွားတာလေအကြဘက်ကိုရောက်သွားတာရှောလူမိသားစုပေါ်မှာရှိတဲ့ဘိသိကဒါပဲအစကတကယ်အားကျစရာကောင်းတယ်ကျွန်တော်တို့တွေတကယ်ကိုသဘောကျဒါပေမဲ့ဒီနေ့မှာတင်ယူစရာကောင်းတယ်အစတွေတော်တော်တူတယ်အလဲတွေမတူလာဘူးသိအရေးကြီးတယ်အာမင်ဒီနေ့နားထောင်နေတဲ့အာမင်အစပိုင်းကတော့အာမင်နေယူရမြားတယ်အခုအလဲလောက်မှာအာမင်နေနေနေနဲလာအမေအလဲမတူဖို့တိတ်အရေးကြီးတယ်အစမှာတူနေတယ်အလဲတော့တိတ်မတူစေနဲ့တော့အာမင်ဟာလေလုယာဟာလေလုယာအဲ့တော့အခန်းကြီးဘလောက်ကိုဆက်ကြည့်မလဲဆိုတော့15အငယ်24ကိုဖတ်ရအောင်အခန်းကြီး15အငယ်24မှာရှောလူကလည်းအကျွန်ုပ်ဒီပြစ်မားပါပြီမလားပြန်ပြီနောက်တစ်ခါနော်ပထမတစ်ခါပေါ့ကျွန်ုပ်ဒီပြစ်မားပါပြီလူများကိုကြောက်၍သူတို့စကားကိုနားထောင်သောကြောင့်ထာဝရဖျားကြီးအမိန်တော်ကို၎င်းကိုတော်ကြီးစကားကို၎င်းလွန်ကျူးပါ၏တဲ့လူတွေကိုဘာဖြစ်လို့လဲကြောက်လို့တဲ့လူတွေကိုကြောက်လို့တစ်ခါတစ်ခါမှဗိတ်သိမ့်ကြလာတာဒါပဲ၎င်းယုံကြည်သူတယောက်ရဲ့ဘဝမှာလူတွေရဲ့သဘောကျတာအာနာတာလိုက်လို့ရင်လိုက်လို့ရင်ねဖျားသခင်ရဲ့အလိုတော်မဟုတ်တာလေအကုန်လုံးလာတော့တယ်။ကြောက်အာနာရာဟာဇာတိပဂတိဖြစ်တယ်။အာနာရင်းနဲ့သူတို့နဲ့အတူတူကြွေးတဲ့စားထည့်လိုက်တယ်တောက်ထည့်လိုက်တယ်။ရင်မူးချင်းထဲမှာပူပေါင်းမိတယ်။အာနာချင်းတွေဟာဇာတိပဂတိဖြစ်တယ်ညီကောင်မောင်တို့။အဲဒီလိုအာနာရင်းလူတွေကျင်းတဲ့ဖို့လူတွေနဲ့အစဉ်ပြေဖို့အတွက်တချို့ကျွန်တော်လူတွေကဆရာအရင် extreme ဖြစ်တယ်လို့ပြောတယ်။ဆရာကျန်းစာတင်တာလေးတွေခွာရတယ်။ဒါကြောင့်ကျန်းစာပဲဆက်တင်ပါ။ဒီဗိတ်သိတ်တော့ဗိတ်သိတ်ပဲပေါ့နော်။နမိတ်လက္ခဏာတော့နမိတ်လက္ခဏာပဲဆရာဒါပေမဲ့ဆရာနှုတ်ကပတ်တော့တင်တာနဲ့ပိုကြိုက်တယ်။အဲကျွန်တော်ဖြောင်းဖြားတာ။ကျွန်တော်လည်းသူတို့ပြောလို့လာပြီးပိုလုံးဖြစ်တယ်။နမိတ်လက္ခဏာတွေပိုလုံးဖြစ်တာ။အရင်ကအဲ့လောက်မလုပ်ဖြစ်။တာမန်သိပြီ။ဒါဟာတော့ချင်းရန်သူ၅နောက်တော့ဆုတ်လို့ဖြစ်လာပြီ။เนาะကျွန်တော်ဒါကိုလူတွေကြိုက်မှာမဟုတ်ဘူး။ကျွန်တော်လုပ်တဲ့ဟာတွေကိုအချို့သော tradition တွေကကြိုက်မှာမဟုတ်ဘူး။ဒါပေမဲ့တို့ကြိုက်ဖို့တို့ကြိုက်ဖို့ကျွန်တော်လုပ်ရင်းနဲ့လူတွေစကားနားထောင်ရင်းနဲ့ကိုတော့စကားကိုကျွန်တော်ညင်းမိမှာတော့ကျွန်တော်ကြောက်တယ်။ဘုရားသခင်ရဲ့စကားကိုကျွန်တော်ညင်းမိမှာကြောက်တယ်။အဲ့လိုဘုရားသခင်ကြိုက်မယ်ဘုရားသခင်လုပ်ဆိုလို့ရှိရင်တော့လူတွေကတော့ကျွန်တော်ကိုကဲ့ရဲ့ပြစ်တင်မှာပါ။လူတွေအကြိုက်ကိုသွားရင်လိုက်ရင်လိုက်ရင်နဲ့အချို့သော church တွေဟာ tradition တွေဖြစ်လာတော့တယ်လူတွေငါ့ကိုလူတွေငါနဲ့ငါ့ရှိမှ donate မလုပ်ဘလို့လုပ်မလဲလူတွေငါ့ကိုအလှငွေမပေးတော့ရင်ဘလို့လုပ်မလဲဟာမို့လူတွေငါ့ကိုသဘောမကျတော့ရင်လက်ခုပ်မတီးတော့ရင်ဘလို့လုပ်မလဲ
ငါစီမလာရင်ဘလို့လုံးလဲလူတွေမလာမှာကြောက်လူတွေမရောက်လာမှာကြောက်ရင်းနဲ့ church တွေကလူတွေအလိုကိုပဲလိုက်ရင်းလိုက်ရင်းနဲ့ဘာဖြစ်လာလို့လဲဆိုတော့ဖျားသခင်ရဲ့ဘုံပြောက်လာတယ်ဤခပုတ်ဖြစ်လာတယ်ဖျားဘုံက depart ဖြစ်သွားတယ်ဖျား presence ပြောက်သွားတယ်ဖျားရဲ့ glory ပြောက်သွားတယ်ဖျားသခင်ရဲ့ manifestation of the holy spirit ပြောက်သွားတယ်တန်ရှင်သောဝိညာဉ်တော်လှုပ်ရှားတာတွေပြောက်သွားတယ်လူတွေကြိုက်တာတွေပဲလိုက်လို့လူတွေကြိုက်တဲ့တရားဟောချက်တွေပဲဟောရင်းနဲ့ဖျားသခင်လှုပ်တာတွေကိုပေးဖယ်လိုက်လို့မရဘူးဒီနေ့ဆုံးဖြတ်ချက်ချပါငါလူတွေအကြိုက်မလိုက်တော့ဘူးကွာငါဖျားသခင်ပျောက်ကွယ်မှာတော့ကြောက်တယ်ဖျားသခင်တော့ပျောက်ကွယ်လို့မရအောင်ငါဆက်လုပ်မယ်တချို့သောဟာတွေကလူတွေကြိုက်မှာမဟုတ်ဘူးဒါပေမဲ့ဖျားငါ့ကိုတေချာပြောတယ်ဒါလုပ်ရမယ်ကျမ်းစာတေချာပြောတယ်လုပ်ရမယ်အာမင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 ်ဒါကြောင့်တချို့သော ministry တွေဟာရှောလူရဲ့မိသားစုနဲ့တူတယ်အစဦးမှာအသေးလေးနဲ့စလာပိတ်သိပ်လာကြီးတွားလာတိုးပွားလာဟာအမှုတော်ဆောင်ပုံစံတော့မပေါက်ဒါပေမဲ့ဗိတ်သိပ်ရောက်တဲ့အခါမှာသူတို့ကတကယ်ကိုအချောင်းနေတကယ်ကိုအယမ်းနေအောင်လက်မှတ်တွေရှီအားလူတွေရဲ့လူတွေအထင်ကြီးစရာပုံမပေါက်ပေမဲ့ဝိညာဉ်တော်ဆင်းသက်တဲ့အခါခြားနာတော်သူဖြစ်လာတယ်ရှောလူလိုပဲထူးခြားတယ်ခြားနာတယ်လူတွေလက်ခံလာတယ်သူရဲ့ဗိတ်သိပ်ကိုလူတွေလေးစားလာတယ်ချီးမြှောက်တယ်ကောင်းချီးရလာအောင်မြင်လာတယ်ဒါပေမဲ့တပြေးပြေးနဲ့မနာခံတော့ပုံကန်လာတယ်ဟိုငွေမက်လာတယ်ကြလာတယ်ကြရင်လည်းလူတွေအကြိုက်ပဲလိုက်လို့လာတော့တယ်လူတွေမကြိုက်လို့ရှိရင်ငါနောက်မှာလူတွေမလိုက်တော့မှာဆိုလို့လူတွေအကြိုက်ကိုလိုက်ရင်လိုက်ရင်လည်းဗိတ်သိပ်ချင်းပျောက်သွားသူမသိတော့မျက်မှောက်တော့ပျောက်သွားသူမသိတော့ဖျားဘုံတော့သူနဲ့မရှိတော့သူမသိတော့ဒီနေ့မှာအားလုံးပြန်ပြီးဘုရားသခင်က remind လုပ်နေပါတယ်အားလုံးဘုရားသခင်ပြန်သတိပေးနေတယ် hallelujah hallelujah ကျွန်တော်တို့နံပါတ်5ကိုတွားရအောင်နံပါတ်5မှာတိယအခန်းကြီး16အငယ်14ကိုဖတ်ရအောင်တိယ16အငယ်14ထာဝရဘုရားဝိညာဉ်တော်သည်ရှောလူမှထွက်သွား၍ထာဝရဘုရားထံတော်ကစိုးသောဝိညာဉ်သည်နှောက်ရှက်တတ်၏ဒီမှာအရေးကြီးပြီရှောလူရှိကနေဘာထွက်သွားပြီလဲဝိညာဉ်တော်ထွက်သွားပြီဘာရောက်လာပြီလဲနတ်ဆိုးရောက်လာပြီရှောလူကဘုရားကိုသိတဲ့သူဖြစ်တဲ့အတွက်သူကနတ်ဆိုးကတော့သူ့ကိုမပိုင်ပါဘူးအဲ့ဒီမွန်စ်ကသူ့ကို possess တော့မလုပ်ပြင်မဲ့ oppress လုပ်တယ် oppress နဲ့ possess နဲ့မတူပါမယုံကြည်သူတွေဟာ possess ဖြစ်တယ်ယုံကြည်သူတွေဟာ oppress ဖြစ်တယ်ရှောလူကဗိတ်သိက်ကိုတံပိုးမထားလို့သူဟာဝိညာဉ်တော်သူ့ဘဝမှာအလုတ်လုတ်တာတွေလှုပ်ရှားတာတွေ manifestation တွေမရှိတော့ဘူးအဲ့ဒီအခါမှာအားနေတဲ့အခါမှာနတ်ဆိုးဝင်ပေါက်ရလာတယ်ကြောင့်ယုံကြည်သူဘဝကိုနတ်ဆိုးက possess တော်မှာဖြစ်ပေမဲ့ oppress ဖြစ်နိုင်တယ်နတ်ဆိုးတွေဘာလို့လာနိုင်လဲနှောက်ရှက်လာနိုင်တယ်မျိုးမျိုးသောနီလန်းနေတယ်ယောဂါလာဒါမှမဟုတ်လေဒါကြောင့်ရှောလူဘဝကိုကြည့်လိုက်ဝိညာဉ်တော်လှုပ်ရှားတဲ့အခါမှာရှောလူဘဝမှာသူ့ဂျေဇူးတွေပြန်ပေါ်လာတယ်။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး19မှာဒါဝိဒ်ကိုသူ့တော်ဖမ်းတော့ရှမွေလနေတဲ့မြို့တွေကိုရောက်သွားတော့သူ့ဂျေဇူးတွေပြန်ပေါ်လာတယ်။ဝိညာဉ်တော်လှုပ်ရှားတဲ့ atmosphere ကိုသူရောက်တာနဲ့သူ့သူ့ဂျေဇူးတွေကပြန်ပေါ်လာတယ်။ရှောလူကဒါမဲ့သူဟာအဲ့ဒီ atmosphere ရဲ့အပြင်မှာတော့သူ့ဘဝထဲမှာမနာလိုမှုတွေ၊တဝင်တုံမှုတွေ၊မကြည်နပ်မှုတွေကြောင့်နတ်ဆိုးသူ့ကိုခဏခဏနှောက်ရှက်တယ်။ဒါကြောင့်အမျက်မပြေပဲနေမဝင်စေနဲ့လို့ပြောတယ်လူတယောက်ကိုခွင့်မလွတ်ပဲနဲ့ဒီနေ့တင့်ဘဝနောက်တည့်ရအကူမခံပါနဲ့မနေ့ရက်သူများမားတဲ့အဖြစ်ကိုဒီနေ့ဒီခွင့်မလွတ်သေးတာအမျက်မပြေပဲနေဝင်သွားတာအဲ့ဒီလူရဲ့ဘဝကိုမာနက်ကိုအခွင့်မပေးနဲ့လို့ကျမ်းစာပြောတယ်မာနက်ကအခွင့်ရသွားတယ်ဘာဖြစ်လို့လဲလူကိုခွင့်မလွတ်လို့မနာလိုရှိတာမနာလိုဖြစ်တဲ့သူတွေအတ္တတာတွေဟာအဆုံးသမမကောင်းစားရယေရှုအပေါ်စီလောင်းလိုက်တယ်ယူဒရှက်ကယူကမနာလိုဖြစ်တယ်အဲ့ဒီစီကိုရောင်းပြီးတော့စင်ရသားတွေကိုပတ်စံပြန်ပေးမကောင်းလားလို့ပြောတယ်ဘာလို့ယေရှုကိုသွားပြီးတော့ဒီစီသွားလောက်လာတယ်ဒီစီကတော့ဈေးကြီးတာဒီစီကဒီရေမွေးရရိုးရိုးရေမွေးမဟုတ်ဥမင်းအခုခွဲလိုက်တဲ့ရေမွေးက Chanel ဒီရေမွေးက Gucciစီပေါ်ပေါ်နေမဟုတ်ဘူးမင်းရောင်းလိုက်ရင်စင်ရဲသားတွေကိုကြွေးလိုက်ရင်ပို့မကောင်းဘူးလားယူဒရှက်ကယုတ်ကယေရှုအပေါ်မှာလောင်းတဲ့စီကိုသူမကြိုက်ဘူးသူကငွေမတ်တယ်ဒါကြောင့်ယူဒရှက်ကယုတ်ကဘာဖြစ်သွားလဲနောက်ဆုံးမနာလိုမှုတွေငွေမတ်မှုတွေနဲ့ဘဝကနောက်ဆုံးပေါက်ကိုတက်သေးသွားတယ်
ကာယိနာနဲ့အာဘီလာမှာအာဘီလာကိုဖျားချီးမြောက်တော့ကာယိနာမနာလိုဖြစ်တယ်မနာလိုဖြစ်တော့ကာယိနာကအာဘီလာကိုအပြည့်ရှင်းပလိုက်တယ်လူတတ်မှုနဲ့ဘဝကိုဆုံးသွားတယ်ဘဝမှာမနာလိုမှုတွေခွင့်မလွတ်မှုတွေကိုနောက်တည့်ရက်မသေးလာပါနဲ့ကောင်းကြီးမဖြစ်ဘူးမာနအခွင့်ရပါလိမ့်မယ်မာနအခွင့်ဝိညာဉ်တော်ကိုစိတ်မနာစေနဲ့လို့ပြောတယ်အဲ့မှာတပ်ဆက်ထဲမှာပဲဝိညာဉ်တော်စိတ်နာလိမ့်မယ်ဝိညာဉ်တော်ရဲ့ဘိသိက်ခြင်းသင်ဘဝကပျောက်သွားလိမ့်မယ်အရှောလူကဒီမှာဘာဖြစ်ပြီမနာလိုမှုတွေပုံကံမှုတွေမနာခံမှုတွေနဲ့သွားဝိညာဉ်တော်သူ့ဘဝထွက်သွားပြီဝိညာဉ်တော်ထွက်တဲ့အခါမှာနဆိုးရောက်လာပြီရှောလူဘဝကိုဒါပေမဲ့ရှောလူဘယင်ဆက်လုပ်သေးလားလုပ်သေးတယ်လူတွေကိုအာနာနဲ့မှားသေးလားမှားသေးတယ်သူခေါင်းကိုက်ပြောက်ဖို့အတွက်ဒါဝိတ်ကိုစောင်းတီးဖို့အတွက်ဖိတ်သေးလားဖိတ်သေးတယ်ရှောလူဘဝမှာဘာဖြစ်လဲဘိသိက်တော်မရှိတော့ဘူးဘိသိက်ရှိတယ်လို့လို့ဟန်ဆောင်နေသေးတယ်တချို့သောညီကိုမောင်တို့မတွေဟာခေတန်းတော့ဘုရားသခင်ရဲ့ power မရှိတော့ဘုရားရဲ့အလုပ်လုပ်ခြင်းနဲ့တို့ရောမရှိဘူးဒါပေမဲ့တို့ရောဟန်ဆောင်လို့ရသေးတယ်ကျွန်တော်အင်ဂျီအသက်ဝတ်ပြီးတော့ဘိသိက်ရှိတယ်လို့လို့ ਨੇ ကျွန်တော်လုံးဝစတိုင်ကိုလမ်းပြန်နေအောင်လာပြီးတော့ဘိသိက်ရှိတယ်လို့လို့ man of god လို့လို့ဘုရားသခင်ရဲ့anointed man လို့လို့ကျွန်တော်စကားပြောမယ်စကားလုံးနေလို့မယ်အော်မယ်အဲ့ဒီအားလုံးကအတန်မီတဲ့တဘိုးခရာပဲဖြစ်သွားမယ် there is no power power မရှိတော့ real power က depart ဖြစ်သွားပြီရှောလူဘဝမှာတကယ် anointing က depart ဖြစ်သွားပြီဒါပေမဲ့ तू ဘာလုပ်နေတော့လဲ तू ဟာဘယင်တယောက်ကဲသူဆက်ပြီးတော့ဟန်ဆောင်ပြီးလုပ်နေတော့မယ်ဒီကောင်မောင်မများတင့်ကိုအဲ့ဒီလိုမျိုးဘွားတယ်ကိုမရောက်စေချင်ဘူး။ဒါကြောင့်ရော့လာပြီလားကြတဲ့ဘက်ကိုရောက်လာပြီလားဒီနေ့ပြန်တိုက်ရအောင်ပြန်လှည့်ရအောင်ဗိတ်တိတ်ကိုပြန်စကားပြောဗိတ်တိတ်ချုံပြန်စာငဲ့ရအောင်ဖယားကိုပဲပြန်စာငဲ့ရအောင်အကြတဲ့ကိုကျွန်တော်တို့ဆက်မသွားတော့အကြတဲ့မှာကြကြကျွန်တော်တို့မနေတော့ဖယားဘက်ကိုကျွန်တော်တို့ပြန်လဲကြမယ်ဖယားရဲ့ဝိညာဉ်တော်ကိုပဲဆက်တံမိုးထားကြမယ်အာမင်အဲ့ဒီလိုအကြဘက်ကိုရှော့လူရောက်သွားပြီဝိညာဉ်တော်သူ့ဘဝမှာမရှိတော့ဘူးဒါမဲ့အချိန်လေးတော့ကြံနေသေးလားကြံနေသေးတယ်ရှန်စုံဘုရားရှန်စုံမလုပ်ရတဲ့အရာ၃ခုရှိတယ်နာဇရီလူလို့ပြောတယ်ဘုရားရွေးကောက်တဲ့နာဇရီလူမလုပ်ရတာ၃ခုရှိတယ်အဲ့ဒီ၃ခုကတစ်ခုကအသေးကောင်ကိုမထိရအောင်နောက်တစ်ခုကတေးရီတေးရက်နဲ့မရစ်ဘူးอ่ะဟာသူ့အပေါ်မှာတင်နေဘိသိက်ကြောင့်နောက်တစ်ခုကတော့ရှန်စုံမလုပ်ရတဲ့အရာတတိယတစ်ခုကတော့စပင်မရိပ်ရပထမတစ်ခု तू မလုပ်ဘူးလား तू လုပ်တယ်ရှင်သိပ္ပစက်ထေရပြားရည်စားအအသေးကောင်ထိဒုတိယတစ်ခု तू မလုပ်ဘူးလားမင်္ဂလာပွဲမှာ तू မင်္ဂလာဆောင်တယ်လူပြိုရဲ့ထုံးစံအတိုင်း तू ဘာလုပ်လဲထိမ်းများမင်္ဂလာဆောင်အဲ့ပွဲမှာသူတို့အစ္စရေးတွေကအဲ့ပွဲကျင်းပရင်စပြည့်ရီတောက်ရတယ် तू ထပ်ပြီးကျူးလွန်တယ်ဝိညာဉ်တော်ဆင်းသက်သေးလားဆင်းသက်တယ်ရှင်သိနဲ့တွေ့တော့ဝိညာဉ်တော်ဆင်းလာတယ်ရှင်သိကိုစိတ်တငယ်ကဲသူဆွဲဖြဲတယ်သူ power မြင်ရတော့မဲ့အပေါ်ရံမဲမဟုတ်တကယ် power ရှိသေးတယ်ရန်သူတထောင်ကိုညီရိုးတစ်ခုနဲ့ပဲမလုပ်လိုက်လဲရန်သူတထောင်ကိုတတ်လိုက်တယ်အဲ့ချိန်တော့လည်းဝိညာဉ်တော်ဆင်းတယ်ဒါပေမဲ့သူပြည့်တစားမိမနဲ့သူအိတ်တယ်ပြည့်တစားမိမနဲ့အိတ်တဲ့အချိန်မှာတော့ဝိညာဉ်တော်ဆင်းတာတော့မတွေ့ရတော့ဒါပေမဲ့သူမြို့တကားကြီးကိုထမ်းသွားတယ်မေဒါတော်မှတော့ဒါတော်မှဂျင်ဆော့ပြီးပြန်လာတာမဟုတ်ဘူးဒါတော်မှပြေတစားရှိသွားတာ तू อ่ะမပြန်လာတော့လုံးဝ anointed man လို့လို့ဘာလို့လို့ပဲ तू อ่ะအသေးချာမျိုးတကားကြီးကောက်ထမ်းပြီးတောင်ပေါ်တက်သွားတာဟာအလုံးကလေွားတယ်ရှန်စုံကြည့်ပြီရှန်စုံကအားကောင်းနေတော့မယ်နောက်ဆုံးတစ်ခုကတော့အမျိုးသမီးနဲ့မှိုင်းမှိုင်းနဲ့နောက်ဆုံးသူ့စပင်အဖြတ်ခံရတယ်ဒေလီလာနဲ့ तू ကြိုက်တယ်ဒေလီလာ तू အနာမှာထားတယ်ဒေလီလာနဲ့ okay နေတာအမေဒေလီလာသူ့ရဲ့စပင်ကိုနောက်ဆုံးရောင်းစားလိုက်ပြီ Spirit of Delilah ဒေလီလာရဲ့စိတ်ဝိညာဉ်ဒီတင့်ရဲ့ဘိသိက်ကိုခိုးယူမဲ့စိတ်ဝိညာဉ်ဖြစ်တယ်သူตาရနေတယ်အဲ့မှာသူตาရနေတယ်အသွေးအသားမှာตาရနေတယ်ရှောလူရဲ့ဘဝအစကလည်းအသွေးအသားတတ်မှတ်မှုတွေကလည်းစတာပစံနေတက်မှတ်တယ်ငွေတွေတက်မှတ်တယ်မဖြတ်စည်းခြင်းအဲ့ဒီ fleshly desire တွေမှာ तू ပျော်ပြီးနေတဲ့အချိန်သူ့ရဲ့ anointing ကမကြခင်ပါတော့မယ်ဘိတ်တိတ်ခြင်းကပါသွားတော့မယ်အဲ့ဒီမှာဘာဖြစ်တော့လဲဆိုရင်ရှန်စုံသ
ထလည်းထအောင်အဲ့ရလည်းထအောင်အရင်လိုပဲဟိုအရင်တယောက်လိုမျိုးပဲ तू ကထရင်ဆွဲလိုက်ရင်ဝုန်းနေနေထပ်ဖြစ်အောင်မရှင်ဒီတစ်ခါတော့မရှိတော့အဓိကစပင်မှာပါသွားပြီ annoying power စပင်ခုနှစ်စုတဲ့7 dimension of annoying သူ့ရဲ့အပေါ်မှာရှိတဲ့ဖရဲ့ဘိတ်သိက်ခြင်းစပင်ခုနှစ်စုစလုံးအကုန်အရေးခံလိုက်ရပြီရှန်ဆုံမျက်လုံးအဖောက်ခံရတယ်ရှန်ဆုံကလေဘိတ်သိက်ပဲပါတာမဟုတ်ဘူး vision မှာပါသွားပြီ vision သူ့ရဲ့ vision သူ့မှာ vision မရှိတော့ဘူးဗျာဒိတ်တော်မရှိရင်လူတို့ဟာအကျိုးနည်းကြတယ်ဗျာဒိတ်တော်မရှိတော့vision ပေါက်ခံလိုက်ရစပင်ကပြန်ပေါက်တယ် vision ကပြန်မရတော့ဘူးအချို့သူတွေကဘိတ်သိက်ထွက်သွားတဲ့အခါမှာရှောလူကဝိညာဉ်တော်ထွက်တဲ့အခါမှာ vision မရှိတော့ဘူးဘယင်တယောက်ဖြစ်ပေမဲ့ဘယင်လောက်ရမယ့်အလုပ်တွေစိတ်မဝင်စားဘူးဒါဝိတ်ပဲလိုက်တတ်ဖို့ချောင်းနေတယ်တိုးကြောင်သားတယောက်ကိုပဲတော်ထဲမှာလိုက်ရှာတယ်အမဲလိုက်တယ်လို့အဲကြောင့်ဒါဝိတ်တော်တချင်းဆက်ရတယ်တမင်တရေတဲ့သူ့ကိုယ်သူတမင်လို့သတ်မှတ်တယ်ဘာလို့ဆိုအမဲလိုက်တဲ့မုတ်ဆိုးရှိတယ်အဲ့ဒါရှောလူအမေဒီရဲ့ဒီရေစီးသောချောင်းကိုတောင်းတတကယ်ဆိုအကျွန်ုပ်ရဲ့ဝိညာဉ်ဒီကိုတော့ကိုတောင်းတပါလေရေစီးသောသက်ဆန်းရေစာငန်းတောင်းတသူကသူဘာလို့တမင်တရေလို့ပြောလဲဟိုမှာရှောလူကမုတ်ဆိုးသူ့လိုက်ချောင်းလေရှောလူကတကယ်တော့ဘယင်မုတ်ဆိုးမဟုတ်ဒါပေမဲ့ရှောလူက vision မရှိတော့သူ့ကိုသူမုတ်ဆိုးလို့ပဲအရေးမကြီးတဲ့ဟာတွေကိုလိုက်ပြီးတော့ပြဿနာတွေရှာလိုက်သက်ဒုက္ခပြီးတချို့တွေအရေးမကြီးတဲ့အလုပ်တွေဘာလို့လုပ်လဲဝိညာဉ်တော်ရှိတာကိုတန်ဖိုးမထားခဲ့လို့ဘိတ်သိက်ချင်းရှိတာကိုတန်ဖိုးမထားခဲ့တဲ့အခါမှာဘိတ်သိက်ချင်းနဲ့ထွက်သွားအောင်ယူပါယုံပျောက်သွားတော့ဘာဖြစ်လဲအရေးမကြီးတာတွေနဲ့အလုရှုပ်အရေးမကြီးတာတွေကိုပဲအရေးတကြီးလုပ်နေတယ်ထိုင်တာကပလင်မှာထိုင်တာစိတ်ဝင်စားတာတောထဲမှာပတ်ပြေးတဲ့ဒါဝိတ်ပဲစိတ်ဝင်စားရတယ်သူကအာမင်တင်း vision က wall vision ပျောက်သွားတယ် bigger vision တွေပျောက်သွားတယ်ဘာလဲ village ပဲစိတ်ဝင်စားဖះခင်ဒန်းသွားစီတင်တာတင် village ပဲဖះတင်ကို kingdom ကိုစိတ်ဝင်စားစီတင်တယ်ဒါမဲ့တင် village ပဲဖះတင်ကို king dominion kingdom ဆိုတာ king ရဲ့ dominion ရဲ့ဖះတင်ကိုရှင်ဘရင်တယောက်ကဲ့သို့အုပ်ဆိုးစီတင်တာဒါမဲ့တင်ဟာ village ပဲစိတ်ဝင်စားတယ်ယွာပဲစိတ်ဝင်စားတယ်တော်ပဲစိတ်ဝင်စားတယ်ဂျောင်းတွေဂျောင်းတွေကဟာတွေပဲစိတ်ဝင်စားဘာမှမဟုတ်တဲ့ဟာတွေနဲ့ပဲအလုရှုပ်နေတယ်။ဘုရားတင့်ကို kingdom ကိုပို့ချင်တာပါ။အာမင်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  hallelujah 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 အာမင်အလုံးမပြောကြည့်အောင်ငါ kingdom ကိုသွားမှာငါ village ကိုပြန်မှာမဟုတ်ဘူး။ amen ငါ kingdom နဲ့သွားမှာငါ village မှာနေမှာမဟုတ်ဘူး hallelujah hallelujah အဲ့တော့ကျွန်တော်နောက်တစ်နေရာကိုကျွန်တော်ကြည့်ရအောင်။အခန်းကြီး16အငယ်23ဖျားသခင်ထံတော်ကစိုးသောဝိညာဉ်သည်ရှောလူပေါ်မှာရောက်သောအခါဒါဝိဒ်သည်စောင်းကိုယူ၍တီးသည်ဖြင့်စိုးသောဝိညာဉ်ထွက်သွား၍ရှောလူသည်တတ်တာလျက်ကျမ်းမာပဂတိရှိတတ်၏အခုဒီမှာဘာခိုင်းရလဲဒါဝိဒ်ကိုခေါ်ပြီးအိမ်မှာစောင်းတီးခိုင်းရဒါဝိဒ်ကိုခေါ်ပြီးအိမ်မှာတချင်းနေသူ့ရဲ့နန်းတော်မှာတချင်းတီးခိုင်းရတယ်ရှောလူရဲ့ဘဝမှာဝိညာဉ်တော်မရှိတော့ဘူးဒါပေမဲ့သူကဗိသိက်ရှိတယ်လို့ဟန်ဆောင်ရတော့တယ်ဒီနေ့ရက်မှာလူပေါင်းများစွာသင်တို့ဒီနေ့မှာကိုယ်မဖြစ်စေဖို့သိအရေးကြီးတယ်လူတွေတော်တော်များများဟာဘိတ်သိက်ကိုတန်ဖိုးမထားဘူးဒါပေမဲ့လည်းအပြင်အပေါ်ယံ style နေနဲ့ပဲဟန်ဆောင်နေကြတယ်အချို့သောသူတွေဟာအပေါ်ယံ style နေနဲ့ပဲအရင်ကတော့ anointed ဖြစ်ခဲ့လိမ့်မယ်ဒါပေမဲ့ဘိတ်သိက်ကိုတန်ဖိုးမထားဘူးအသွေးသားကိုပဲတန်ဖိုးထားတယ်အသွေးသားတွေကိုပဲနေရာပေးပြီးနောက်ပိုင်းမှာ तू ဘာဖြစ်လာတော့လဲဆိုရင်ဘုရားသခင်ရဲ့ဘိတ်သိက်မရှိပဲဟန်မဲဆောင်နေရတယ်ဟန်ဆောင်တဲ့ဘဝတွေကထွက်လာခဲ့ပါဒါဝိဒ်လိုပဲယူသားပါဒါဝိဒ်ကတော့ယူသားတယ်ဟန်မဆောင်ဘူးเนาะနောက်ဆုံးတစ်ခုကြုံသွားရအောင်နောက်ဆုံးနံပါတ်6ကတော့ဓမ္မရာဆိုပထမဆောင်အခန်းကြီး31အငယ်1ဖြစ်ပါတယ်အခန်းကြီး31အငယ်1အားလုံးရောက်ပြီဆိုရင်ကျော်အတူတူဖတ်ဖို့ဖြစ်ပါတယ်အားလုံးတို့ဖတ်ရအောင်နော်ဖိလိတိလူတို့သည်ရှောလူမင်းနဲ့သူ၏သားတို့ကိုပြင်းထန်စွာလိုက်၍ရှောလူ၏သားယောနသန်အဘိနဒတ်မေလခိရှွာတို့ကိုတတ်ကြ၏၃ယောက်တည်တယ်ယောနသန်ရဲ့အဘိနဒတ်ရဲ့မေလခိရှွာရှောလူရဲ့သား၃ယောက်အဲ့ဒီ၃ယောက်ထဲမှာသင်ရင်းနေတာတော့ယောနသန်ဖြစ်တယ်အင်္ဂလိပ်လိုဆိုရင်တော့ဂျောနသန်ပေါ့ဘသူရဲ့သားတွေလဲရှောလူရဲ့သားရှောလူရဲ့မိသားစုတွေယောနသန်ဒီရှောလူအိမ်မှာမွေးလာတဲ့သူကြီးပြင်းလာတဲ့သူရှောလူရဲ့သားဒါပေမဲ့သူတည်တယ်
သူ့အဖေပေါ်မှာဝိညာဉ်တော်မရှိတော့သူ့အဖေပေါ်မှာဗိသိက်မရှိတော့သူသိတယ်ငါအိမ်မှာဗိသိက်မရှိတော့ anointing က David အပေါ်မှာ anointing က now generation ပေါ်မှာရှောလုနဲ့ဒါဝိဒ်ကဘာနဲ့တူလဲဆိုဝိညာဉ်ရမှာ traditional generation ကနောက်တက်လာတဲ့ generation တွေပေါ်မှာမုန်းတယ်မကြိုက်ဘူးသူတို့လောက်တာတွေကိုလက်မခံဘူးတိုက်ခိုက်တဲ့အပြစ်တင်တဲ့ဝေဖန်တယ်။ဒါပေမဲ့ရှောလူရဲ့အိမ်မှာကြီးပြင်းလာတဲ့ဒီ church မှာဒီအသင်းတော်မှာဒီ ministry မှာကြီးပြင်းလာတဲ့ယောနသန်ကသူသိတယ်။ရှောလူအပေါ်မှာဗိသိက်မရှိတော့သူသိတယ်။ငါအဖေပေါ်မှာဗိသိက်မရှိတော့ငါအဖေပေါ်မှာဝိညာဉ်တော်မရှိတော့ငါအဖေနဲ့အတူဘုရားမရှိတော့သူသိတယ်ကိုငါတငယ်ချင်းဒါဝိဒ်ပေါ်မှာဖိသိရောက်ပါပြီ။ငါမိတ်ဆွေဒါဝိဒ်ပေါ်မှာဖိသိရှိတာ။ဒါဝိဒ်ကနောက်လာမယ့်အနာဂတ်ရဲ့ဘယင်းဆိုတာ तू ကောင်းကောင်းသိတယ် तू လုံးဝသိတယ်မသိတာမဟုတ်ဘူးနော်။ဒါပေမဲ့ယောနသန်ကအရင်ကြီးပြင်းလာတဲ့အတိုင်းဝိုင်းမှာဖိသိမရှိဘူးဆိုတာသိတယ်။ဒါပေမဲ့ तू အဲ့ဒါကိုမစွန့်နိုင်။ဟိုဘက်မှာဖိသိရှိတယ်ဆိုတာသိတယ်။ဒါကအနာဂတ်ရဲ့ဘယင်းအနာဂတ်ရဲ့ ministry အနာဂတ်ရဲ့ anointing အနာဂတ်မှာဖျားသခင်ကနောင်ကာလလူမျိုးတကာတို့ပေါ်သူငါ့ဝိညာဉ်ငါတောင်းလာပြီသင်တို့သားသမီးတို့ဒီ prophet ညာနဲ့ဟောကြားလိုက်မယ်ဒါ real prophet ဒါ anointed man ငါသိတယ်ဒါပေမဲ့ငါဒီနေရာကိုလည်းငါမစွန့်နိုင်ငါဒီအိမ်ကိုလည်းအာဒီအိမ်မှာလည်းငါအသားကကျနေပြီဒီကလူတွေနဲ့ငါခင်နေပြီဒီကလူတွေနဲ့ငါရင်းနေနေယောနသန်က next movement next revival ကိုသူမဝင်လိုက်ရအောင်အနာကမှာလာမယ် revival ကိုမပါလိုက်ရဘူး။ဘာဖြစ်လို့လဲ?အရင်အိမ်ကိုမစွန့်ကျင်ဘူး။အရင် partner တွေနဲ့ပဲမတက်နိုင်ဘူး။ तू မသိလို့မဟုတ်သူသိတယ်။ဒါပေမဲ့ तू လက်မလွတ်ရေ။ဘုရားအသင်းကိုဒီနေ့မှာဒီအချိန်ဟာ transition အချိန်ဖြစ်တယ်။သင်ဒါဝိဒ်ဘက်ကိုသွားမလား။ရှောလူနဲ့ဆက်နေမလား။ရှောလူရဲ့သားတော့သားပဲသင်ဟာ။ဒါပေမဲ့လေโทมัสดาวิดကတကယ် anointed man ဆိုတာသင်မြင်နေပြီ။ဒါမဲ့လေဒီ movement လေးကိုသင်လာဖို့ပြတ်ဒီဘက်ကိုဒီဘက်မျက်နှာကလည်းကြည့်ရသေးတယ်။တချို့ church တွေမှာရှိတယ်။ဒီအဖွဲ့တွေတချို့ church တွေမှာရှိတယ်။ယောနသန်သင်ဟာဒီနေ့သင်ဒီနေ့နှုတ်ကပတ်တော်နားထောင်နေရတဲ့သင်ဟာရှောလူနေရာမှာရောက်ရင်ရောက်နေမယ်။ဒါဝိဒ်နေရာမှာရောက်ရင်ရောက်နေမယ်။အချို့ကရှောလူနေရာလည်းမဟုတ်ဒါဝိဒ်နေရာလည်းမဟုတ်အချို့ကကျွန်တော်ယုံကြည်တယ်အချို့ကယောနသန်နေရာမှာရောက်နေတဲ့သူတွေရှိတယ်။ဒီနေ့ဘုရားသခင်ကယောနသန်တွေကိုပြောနေတယ်ယောနသန်တွေကိုပြောနေတယ်သင်ရှောလူနဲ့ပဲဆက်နေမယ်ဆိုရင်သင်ရဲ့နောက်ဆုံး chapter ကဓမ္မရာဆိုရင်ပထမဆုံးအခန်းကြီး37ဖြစ်တယ်။ဓမ္မရာဆိုရင်ဒုတိယဆုံးမလာနဲ့ဓမ္မရာဆိုရင်ဒုတိယဆုံး revival ဖြစ်တယ်။ဒါဝိဒ်ကိုဘုရားသခင်ဘယင်မှာချီးမြှောက်ပြီးဓမ္မရာဆိုရင်ဒုတိယဆုံးကဒါဝိဒ်ကယူဒာရဲ့ဘယင်ဖြစ်ပဲဣသရေလရဲ့ဘယင်ဖြစ်မယ်ယေရုရှလင်ကိုသိမ်းမယ်မကြာခင်မှာယေရုရှလင်မှာဗိမာန်တော်တည်ဆောက်မယ်ယေဘူးတိလူတွေရဲ့နေရာကိုပြန်ယူမယ်ဒါဝိဒ်ရဲ့မြို့တည်ဆောက်မယ်မကြာခင်မှာ next movement လာတော့မယ်အဲ့ဒီပလင်ကကောင်းငင်ကာလကဲ့သို့နေဆာထာဝရတည်မဲ့ပလင်ဖြစ်တယ်သင်သိတယ် anointing က shift ဖြစ်သွားပြီးဟိုဘက်မှာ revival ရောက်နေပြီဒါပေမဲ့သင်ငါဒီ style လေးကလည်းငါတို့ကခင်နေတာကြားနေပြီငါတို့ကအသားကကြားနေပြီငါတို့ကဒီမှာနေတာလည်းကြားလာပြီငါတို့ကဒီထဲမှာပျော်နေပြီဘုရားသခင်ကအဲ့ထဲကနေထွက်လာစေခြင်းဘုရားသခင်အဲ့ထဲကနေအဲ့ဒါတွေကိုစွန့်ပစ်ပြီးတော့ထွက်လာစေခြင်း hallelujah ရှောလူရဲ့အိမ်ကနေသင်ကိုထွက်လာစေခြင်းဒါဝိနဲ့လဲပေါင်းခြင်းတလို့လို့အဖေနားမှာပဲပြန်နေခြင်းတလို့လို့ဒါဝိနဲ့လဲအာဘရိညင်ဖွဲ့တလို့လို့အဖေနဲ့လဲနေခြင်းလို့ဟိုလိုလိုဒီလိုလိုနဲ့ပြောတော့ဒါဝိနဲ့ဗတိညင်နဲ့အချို့ရှိတယ် next movement နဲ့ဗတိညင်ဒါဝိနဲ့ဗတိညင်ဒါပေမဲ့လဲရှောလူလဲမစွန့်နိုင်အဲ့လိုမရအောင်အဲ့လိုမရအောင် hallelujah တချို့တွေ oh wine skin စပြည့်ဘူးအဟောင်းနေကနေတင်မထွက်လာရင်ဘုရားစပြည့်အစ်စ်ကိုအဲ့မှာဘယ်တော့မှမသွန်းလောက်စပြည့်အစ်စ်ဆိုတာစပြည့်ဘူးအစ်စ်မှာပဲဘုရားသွန်းလောက်လာ hallelujah စပြည့်ဘူးအဟောင်းဖြစ်တဲ့ရှောလူကနေစပြည့်ဘူးအစ်စ်ဖြစ်တဲ့ဒါဝိဒ်ဘက်ကိုတင်ဒီနေ့မှာစတင်ပြီးတော့ covenant ပဲလုပ်ပြီး
show လုပ်နေပဲနေခြင်းဟာ chapter 31မှာအဆုံးသတ်လိမ့်မယ်ယောနသန်ကအဲ့ဒီမှာပဲသူခိတ်ဆုံးသွားပြီအချို့တွေအာဟုတ်တော့ဟုတ်တယ်ဒါပေမဲ့လည်းကျွန်တော်တို့ကိုဖခင်ကဒီမှာဒီနေရာမှာရှိတဲ့ညီကိုမောင်နှမတွေပြောင်းလဲဖို့ခေါ်ထားတယ်ဆိုသင်မဲပြောင်းလဲသွားမယ်သူတို့မပြောင်းလဲဘူး the movement ဟိုလာမယ် the movement ဟိုလာမယ် amen ဖခင်သင်ကို movement ဘက်ကိုပြောင်းလာဖို့တဖခင်ဖိတ်ခေါ်နေတယ်သင်တကယ် taste အသစ်တွေကိုရကြည်ဖခင်သခင်ရဲ့ new wine စပည့်အသစ်ကိုရကြည်သင်ဘာလို့ဖို့လို့လဲwine skin ကိုသင်ပြောင်းဖို့လိုအပ်တယ်။အာမင်။ဒါတော့အာနာမှုတွေဇာတိတွေအထက်ရတော့တော်တော်လေးတော့တိုက်ပွဲဝင်ရလိမ့်မယ်။ဒါပေမဲ့သင်ဒီနေ့သင်သိနေတယ်။သင်ကယောနသန်နေရာမှာရောက်တယ်။သင်သိနေတယ်။ဒါနဲ့သင်ကဒီနေ့မှာနည်းနည်းခတ်နေတယ်။ဒါနဲ့ဘုရားသခင်ဟာလာခဲ့ပါလို့ဘုရားဖိတ်ခေါ်တယ်။ငါရဲ့နိုးထမှုလှုပ်ရှားမှုဝိညာဉ်တော်ရဲ့နှိုင်းလုံးတွေကိုလာခဲ့ပါလို့ဘုရားခေါ်တယ်။တင်ဒီရှောလူမှာဗာပိတ်သိမ့်မှာမရှိတော့ရှောလူမှာဝိညာဉ်စုကျေးစုတွေမမြင်ရတော့ပိတ်သိမ့်ခြင်းမမြင်ရတော့ရှောလူကအပေါ်ယံဟန်ဆောင်တာပဲကြံတော့တယ်ဒါပေတကယ် annoying ကဟိုမှာပတ်ပြေးနေတယ်ဘာမှမဟုတ်တဲ့ဂျောင်းနဲ့ရှောက်ပြေးနေဒါဝိတ်ကတကယ် annoying မှာအမေသင်ဟာယောနသန်ရဲ့ position မှာသင်ကပြီးနေတယ်ငါဘာလို့တင်ပြီးလဲဆိုတော့တင်ပြီးနေတယ်ဒီနေ့မှာမှန်ကန်သောဆုံးဖြတ်ချက်တွေချနိုင်ပြီးတော့ဒီနှစ်ကနေအသင်ဘဝရဲ့ transformation ဖြစ်ပါစေ။ဒီနှစ်ကအသင်ဘဝမှာမှန်ကန်တဲ့ဆုံးဖြတ်ချက်တွေချပြီးဘိတ်သိက်ကိုကောင်းစွာဂိုင်းတွယ်တတ်ပြီးတော့အောင်မြင်တဲ့သူများဖြစ်ပါစေ။ဒီ2021ဟာကဘာကြီးမှာ transition ဖြစ်တယ်လို့သင်ရဲ့ spiritual life မှာလည်း transition ဖြစ်ပါစေ။ဒီနေ့မှာ anointing on Saul family ရှောလူရဲ့မိသားစုအပေါ်မှာရှိတဲ့ဘိတ်သိက်ချင်းအကြောင်းအဖြစ်ညီကိုမောင်တို့များသင်ဘဝမှာဘိတ်သိက်ချင်းဘလို့တည်ဆောင်ရမလဲဘလို့ထိမ့်သိမ့်ရမလဲဘလို့ဆက်သွွာလာမလဲအကြဘကူရောက်ရင်ဘလို့ဆက်ပြီးတော့ပြန်အသက်ရှင်ဖို့လိုတယ်ပြီးတဲ့ခါမှာတော့ငါဘဝအဆုံးသက်ကတော့ယောနသန်လိုမဖြစ်ဖို့အရေးကြီးတယ်ငါဘဝအဆုံးသက်ကရှောလူလိုမဖြစ်ဖို့အတွက်ငါဒီနေ့မှာငါဘဝကိုဘိတ်သိက်ကိုစာငယ်ရင်းနဲ့ငါဆက်လက်သွားရအောင်လို့အရောက်တိုင်းကိုကျွန်တော်ဆုံးဖြတ်ချက်ချဖို့အားပေးရင်နှုတ်ကပတ်တော်ညီကုန်းချုပ်ပါလေအရောက်တိုင်းအသက်တာပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ